ဲ့တရားယောဂီတွေပြန်မဆုံးသွားတယ်ဒါတော့မှတ်မိကြတာပဲနော်ကဲဒီအိုးအငှက်ကလေးရဲ့အတန်ကိုကြားလိုက်တဲ့အချိန်ခါမှာမောမမိတ်တန်ထွေရန်ပြိတ္တအလုံးကအိုးအငှက်ကလေးရဲ့နောက်ထပ်ထပ်ပြီးဩဝါအိုးထပ်ပြီးဒွန်ဝါအိုးသတ္တိတွေပြောကြတယ်အဲ့ဒီဥပမာကိုကြည့်ပြီးတော့မိခင်ဖြစ်သူကိုသားဖြစ်တဲ့ရှင်မင်းကပါပြောတယ်အမေခုနှဲ့နှဲ့ကောင်ကိုပဲကြည့်တော့တိတိရိနှဲ့ဟာရုပ်စင်းအလုံးလှပါတာမှန်ပြီမဲ့အတန်ကဇိုးရတဲ့အဲ့ဒါလူတွေကမနှိမ့်ချကြဘူးဘိုးအောင်နှဲ့ကအယောင်စင်းကြီးမဲနေပြီးတော့အစင်းမလှတာမှန်တော်လဲအတန်ကအလွန်သားရတဲ့အဲ့ဒါလူတွေကနှိမ့်ချကြတယ်ဒါကြောင့်အမေဟာလဲတိတိရုနဲ့တူတဲ့ပုဂ္ဂိုလ်မဖြစ်ပါသေးနဲ့။ဩဝါနဲ့တူတဲ့ပုဂ္ဂိုလ်ဖြစ်ပါသေး။ဘယ်နဲ့တော့ယောဂီတွေတိတိရုနဲ့တူတဲ့ပုဂ္ဂိုလ်ဖြစ်တဲ့နဲ့ဩဝါနဲ့တူတဲ့ပုဂ္ဂိုလ်ဖြစ်တဲ့ဗရင်ကောင်းလား။ကဲဒီဘက်ကတိသမိလဲရအောင်မယ်ဒီလိုက်ရှင်း။ဟင်။ဩဝါဖြစ်တဲ့နဲ့တိတိရုဖြစ်တဲ့ဗရင်ကကောင်းလား။ကောင်းတယ်ဆိုရင်ဘယ်လိုပြောရမလဲ။ချူချူတက်တာပြောရတယ်ချစ်ဖွယ်သောစကားကိုပြောကြတတ်တယ်သူတို့ဖက်သားနားချမ်းသာအောင်ပြောကြတတ်တယ်ဒီစိတ်ဓာတ်ဒီတပ်ပညာဉာဏ်ကိုတောင်ရစီနှိုင်းတဲ့ဆိုရင်ရှိပါတယ်ဘာဖြစ်လို့ကိုကမပြုတ်ကျင်နေရမှာလဲတော်ရဲမှာတိရိစ္ဆာန်ဖြစ်နေတယ်ကြီးလို့ခေါ်တဲ့တတ္တဝလေးတွေကိုတောင်မှသင်ပေးမယ်ဆိုရင်သူတို့မတတ်ဘူးလားတပါလေမိမိတို့ဟောဘုရားရှင်ရဲ့သာသနာအနွယ်ဝင်အဖြစ်အမိခံပြီးတော့သာသနာဘောင်ဝင်ရောက်ပြီးရှင်ရန်ပြုတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။သာသနာအနွယ်ဝင်အမိခံပြီးတော့ဒီလရှင်ဝင်နေတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။သင်မတတ်နိုင်ဘူးလား။တတ်နိုင်ပါလေ။ငါလည်းဒီနေ့ကနေစပြီးထိုးသားတဲ့စကားကိုသာပြောမယ်။ကျမ်းနဲ့တဲ့စကားကောင်းကားပြောမှမပြောဘူး။ထိုးသားတဲ့စကားဒီအစဉ်တန်းအမြင့်ဆုံးဖြစ်တဲ့သဗ္ဗညုတဉာဏ်ကိုတောင်ရရှိသိနိုင်တယ်ဆိုရင်မိမိလိုလဲတောင့်တနေတဲ့မညာဘုံညာသုံးဖို့လူချမ်းသာနဲ့ချမ်းသာလောက်တော့လွယ်လွယ်နဲ့မရနိုင်ဘူးလားရနိုင်နေပြီးတော့ဒီချိုးသားတဲ့စကားကိုပြောတဲ့အချိန်ခါမှာနှုတ်ခမ်းပြည့်ရည်လေးဆမ်းပြီးပြောတဲ့ပုံစံမျိုးကိုတော့ဘုန်းကြီးမဆိုလိုပါဘူးနော်တစ်ဖက်သက်စိတ်ချမ်းသာစေတဲ့စကားမျိုးကိုမိမိကပြန်ပြီးပြောတတ်ဖို့လိုပါတယ်ပညာရည်ပက်တဲ့ပုံစံလိုမျက်နှာလှမ်းပက်တဲ့ပုံစံနဲ့စကားမျိုးကတော့ဘယ်လိုမှမပြောသင့်ဘူးတစ်ဖက်သက်အကုသို့ဖြစ်သွားမယ်နော်သို့တော့ဒီနေရာမှာနောက်တစ်ခုနဲ့ဆက်ဆက်ပြီးတော့ပြောမှနည်းနည်းလေးပိုသဘောပေါက်ဒီချင်းချင်းဘွဲရစကားပြောတယ်ဆိုတော့လဲမှန်ကန်ဖို့အရေးကြီးပါတယ်နော်ချင်းချင်းဘွဲရစကားပြောတဲ့အချိန်ခါမှာမိမိကနှုတ်ခမ်းပြရည်လေးဆမ်းပြီးမဟုတ်တာတွေကတပုံကြီးထက်ပြောကျင်တာတွေပြောလိုက်တဲ့ပုံစံမျိုးကြတော့မိမိလည်းအကျိုးမရှိဘူးသူတို့ဖက်သားလည်းအကျိုးမရှိဘူးအဲ့ဒီအချိန်နဲ့ပတ်သက်ပြီးနောက်နံပါတ်3ဖြစ်တဲ့အဋ္ဌသရိယာခေါ်တဲ့ကျင့်စဉ်လေးတစ်ခုနဲ့တွဲပြီးပြောရင်တော့ပိုသဘောပေါက်လိမ့်မယ်အဋ္ဌသရိယာဘာပြောတာလဲဆိုတော့အဋ္ဌသရိယာတိအဋ္ဌဝဒနာကထာအဋ္ဌသရိယာအဋ္ဌသရိယာဆိုတာကအကျိုးစီးပွားတိုးပွားစေတတ်တဲ့စကားမျိုးကိုပြောတာလူချမ်းသာအကျိုးတရားနတ်ချမ်းသာဆိုတဲ့အကျိုးတရားဓမ္မချမ်းသာဆိုတဲ့အကျိုးတရားနိဗ္ဗာန်ဆန်းချမ်းသာဆိုတဲ့အကျိုးတရားအဲ့ဒီလိုအကျိုးတရားတွေကိုတိုးပွားစေတတ်တဲ့ကျင့်စဉ်နဲ့ပတ်သက်တဲ့တရားစကားတွေကိုအဋ္ဌသရိယစကားလို့ခေါ်ပါတယ်။ဒီနေရာမှာထေရဆရာတော်ကဆက်ပြီးဖွင့်တာလေ။ဒီကိသောဟိနေဝဒါနနာပိယဝဇနံပိစ္ဆာတိတတိအတ္တနောဟိတကတံဝတိကထမိဝပိစ္ဆာတိတတိ။သိကောင်းတယ်သိကောင်းနော်။ဒီကိသောအထောသောပုဂ္ဂိုလ်တိကဒါနံပိကံလှူဒန်းခြင်းဒါနတရားကိုနေဝပိစ္ဆာတိတတိတောင်းတမှုလည်းမရှိပါ။ပိယဝဇဏံချစ်ခင်နှစ်သက်ဖွဲပြောကြားတတ်တဲ့စကားမျိုးကိုလည်းပဲနာပိစ္ဆတိတတိတောင့်တမှုမရှိပါတချို့တချို့သူတော်ကောင်းများသူတစ်ဖက်သားကလာလှုပ်ဖို့ဆိုတဲ့တောင့်တချက်မရှိပါဘူးဒါတွေကိုမလိုချင်လို့သူတို့ကတောထိုင်လာတဲ့ပုဂ္ဂိုလ်တွေတချို့ရှိကြပါသူတို့ဘာတွေကနေလာပြီးတော့ပလီပလာတိရိတရာနဲ့ချစ်ခင်မြတ်လို့ပေါ်ရစကားလေးတွေပြောကြားနေတာကိုလည်းထိုင်နှံ့ထောင်ခြင်းနဲ့သိတာမရှိဘူးဘာသာရှိတယ်လို့မေးတော့အတ္တနောဟိတာကတဝုဒ္ဓိကထမေဝပိစ္ဆာတိတတိအတ္တနောမိမိဟိတာကထအကျိုးစီးပွားရှိမဲ့တရားစကားမျိုးကိုဟ
ဟိတကတဘာဟိတလဲဘာအကျိုးစီးပါလဲလူချမ်းသာနတ်ချမ်းသာယမချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ဒီလိုအကျိုးစီးပါတင်ရှိစေနိုင်တဲ့စကားမျိုးကိုအတ္တနာမိမိဟိတကတအကျိုးစီးပါရှိစေနိုင်တဲ့စကားမျိုးကိုဝိတ္တိတာကထာမေဝအကျိုးစီးပါတိုးပါစေတတ်တဲ့စကားမျိုးကိုသာလျှင်ပစ္စာတိတတိလိုလားတောင်းတ၍နေပေ၏မိမိရဲ့အကျိုးစီးပါလူနာနိဗ္ဗာန်သုဒ္ဓံသောချမ်းသာအကျိုးစီးပါနဲ့ဆက်ဆက်နေတဲ့စကားမျိုးလူနာနိဗ္ဗာန်သုဒ္ဓံသောချမ်းသာအကျိုးစီးပါကိုကြည်ပါတွတ်တဲ့စေနိုင်တဲ့တရားစကားမျိုးကိုသာလိုလားတောင်းတရယ်ဒါနကိုလည်းသူတို့ကအလိုမရှိပါဘူးသူများရှိကလူချင်းနဲ့စိတ်ထားမရှိဘူးပလိပလာတိရိတာရနဲ့ချက်ချင်းမြတ်လို့ဝေရစကားတွေလာပြောနေတာလည်းသိပြီးနားမထောင်ရင်အကျိုးစီးပွားနဲ့စက်တဲ့တရားစကားကိုသာလင်သူတို့ကလူလားတောင်းတတဲ့စိတ်ထားရှိကြတယ်။အဲဒီလိုပုဂ္ဂိုလ်တို့တွေ့ပြီဆိုရင်မိမိတို့ကဘာလုပ်ရမလဲ။ဧဝရူပန္တာပုဂ္ဂလတာဣဒံတေကာတဗံဣဒံနာကာတဗံဧဝရူပောပုဂ္ဂလသူမိတဘောဧဝရူပောနသူမိတဘောတိ။ဧဝံအဋ္ဌစရိယကထာဝကတိတဗာဧဝရူပတာပုဂ္ဂလတာဤကဲ့သို့သောစိတ်ထားရှိနေတဲ့ပုဂ္ဂိုလ်အားတင်းတင်းဒီဤတဤအမှုကိုကတ္တဗံပြုတဲ့ပြုတတ်ပေ၏ဤတဤအမှုကိုနကာတ္တဗံမပြုသည့်မပြုတတ်ပေဧဝရူပောပုဂ္ဂလောဤကဲ့သို့သဘောရှိတဲ့ပုဂ္ဂိုလ်ကိုတမိတဘောမိဝဲသည့်မိဝဲတတ်၏ဧဝရူပောပုဂ္ဂလောဤကဲ့သို့သဘောရှိတဲ့ပုဂ္ဂိုလ်မျိုးကိုနတမိတဘောမမိဝဲသည့်မမိဝဲတတ်ပေဣတိဧဝံဤသို့လျင်အထသရိယကထာဝအကျိုးစီးပွားနှင့်ဆက်ရှင်နေတဲ့တရားစကားကိုသာလျှင်ပဋိဒါဘဟောကြားပြတာဆုဆုံးမအပ်ပေ၏သူကအကျိုးရှိတဲ့တရားစကားကိုလိုလားတောင်းတနေတဲ့ပုဂ္ဂိုလ်ဖြစ်တယ်။အကျိုးရှိတဲ့တရားစကားကိုလိုလားတောင်းတနေတဲ့ဒီလိုပုဂ္ဂိုလ်မျိုးနဲ့တွေ့ခဲ့ရင်ဘာလို့ရမလဲ။သူလိုလားတောင်းတနေတဲ့အကျိုးစီးပွားနဲ့ဆက်ရှင်နေတဲ့တရားစကားမျိုးကိုသာမိမိကပြောပြပါ။ဟိုကြောင့်ဒီကြောင့်နေလျှောက်ပြီးပြောနေဖို့မလိုဘူး။ဒီတော့ဒီလိုအကျိုးစီးပွားနဲ့ဆက်ရှင်တဲ့တရားစကားတွေဆိုတာကဘာတွေလဲ။သင်္ဟာဒီမှုဒီမှုကိုပြုတဲ့။ဒီမှုဒီမှုကိုသင်မပြုတင်ဘူး။ဒီအကုသိုလ်တရားတွေကိုမပြုပါနဲ့ကြောင်းခြင်းမှာဒီကုသိုလ်တရားတွေပြီးကြတော့ပွားများပါ။သီလကုသိုလ်ကိုဘယ်လိုပွားများရမလဲ။ဒါနကုသိုလ်ကိုဘယ်လိုပွားများရမလဲ။သမထကုသိုလ်ကိုဘယ်လိုပွားများရမလဲ။ဝိပဿနာကုသိုလ်တွေကိုဘယ်လိုပွားများရမလဲ။ဒီစကားမျိုးသူကသိနှိမ့်ချိုက်ဒါကိုပဲသူကအလိုရှိတော့သူအလိုရှိတဲ့အဲ့ဒီတရားစကားမျိုးကိုပြောပြပါနော်ဧဝရူပောပုဂ္ဂလောတေဝိတဘောဧဝရူပောနတေဝိတဘောမိရလည်းတာရုခေါ်ခြင်းနဲ့တူပါတယ်ဘုန်းကြီးဟောမယ်အပိုင်းကသီလရှင်တွေကိုစောင်းဟောရမယ်အပိုင်းဖြစ်နေနော်မိကကြွတင်ပြီးတာရုခေါ်နေတယ်ကဲဧဝရူပောပုဂ္ဂလောဤကဲ့သို့သဘောရှိတဲ့ပုဂ္ဂိုလ်ကိုတိမိတဘောမိဝဲသည့်မိဝဲတတ်၏ဧဝရူပောဤကဲ့သို့ဧဝရူပောပုဂ္ဂလောဤကဲ့သို့သဘောရှိတဲ့ပုဂ္ဂိုလ်မျိုးကိုနတိဝိတဘောမမိဝဲသည့်မမိဝဲတတ်ပါဒီလိုပုဂ္ဂိုလ်မျိုးကိုတင်းဒီပေါင်းဒီဆက်ဆံပါဒီလိုပုဂ္ဂိုလ်မျိုးကြတော့မပေါင်းသင်မဆက်ဆံပါနဲ့အဲ့ဒီလိုဆုံးမပေးရမယ်ဒီလိုပုဂ္ဂိုလ်ဆိုတာဘာပြောလဲကိုနဲ့မတက်တဲ့ပုဂ္ဂိုလ်နဲ့ကြတော့နင်ဟိုကောင်မနဲ့စကားမပြောနဲ့နော်ငါဒါမျိုးမကြိုက်ဘူးဟောဒီလိုလားဘယ်လိုလုပ်သီလရှင်နီးဟမ်တရားမှမပြောဘူးကြည့်လားဟမ်ကဲကိုနဲ့မတက်တဲ့လူနဲ့စကားပြောရင်မကြိုက်ဘူးကိုနဲ့တက်နေတဲ့ပုဂ္ဂိုလ်နဲ့စကားပြောရင်ကြိုက်တယ်အဲ့ဒီလိုဟာမျိုးမဆိုလိုဘူးနော်ဘာပြောရလဲသီလကျင့်စဉ်ကိုတကယ်လက်တွေ့ကျင့်နေတဲ့သူတော်ကောင်းတွေသမာဓိကျင့်စဉ်ကိုတကယ်လက်တွေ့ကျင့်နေတဲ့သူတော်ကောင်းတွေပညာကျင့်စဉ်ကိုတကယ်လို့တည်ကျင့်နေတဲ့သရောကောင်းနေအဲ့ဒီသရောကောင်းနေနဲ့တွေ့ရင်မိဝဲဘာပေါင်းတဲ့မဆက်ဆက်ကြီးကပါဒီလိုဆုံးမရကိုကျင့်သီလမျက်စိနေတဲ့မှုသားတွေပြောတတ်တယ်ဟိုစကားဒီဖို့ဒီစကားဟိုဖို့ပြဿနာတွေအမျိုးမျိုးရှုပ်ခွင့်အောင်ပြုလုပ်နေတတ်ကျန်းတဲ့စကားတွေလည်းပြောလိုက်တယ်ဩလိုက်ငေါလိုက်ဆဲလိုက်အဲ့ဒီလိုပုံစံအမျိုးမျိုးနဲ့ကိုကျင့်သီလတွေမျက်စိနေတဲ့ပုဂ္ဂိုလ်မျိုးဖြစ်ခဲ့ရင်တော့ဒီလိုပုဂ္ဂိုလ်မျိုးတွေမပေါင်းသင့်နဲ့ဒါကတော့ဆုံးဆုံးမတိုက်ဒါကပုဂ္ဂလဒိဋ္ဌံမဟုတ်ပါဘူးဓမ္မဒိဋ္ဌံပဲနော်ပြီးတော့သီလရှိတဲ့ပုဂ္ဂိုလ်ကိုမိဝဲစီကပ်ပါသမာဓိရှိတဲ့ပုဂ္ဂိုလ်ကိုမိဝဲစီကပ်ပါပညာရှိတဲ့သရောကောင်းတွေကိုမိဝဲစီကပ်ပါသီလမရှိတဲ့ပုဂ္ဂိုလ်တွေကိုမမိဝဲပါနဲ့မစီကပ်ပါနဲ့သမာဓိမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်တွေကိုမမိဝဲပါနဲ့မစီကပ်ပါနဲ့အသတိဖြင့်ဒီလိုဓမ္မဒိဋ္ဌံအဖြစ်ပြောကောင်းပါနော်
ကိုယ်နဲ့မတည့်တဲ့ပုဂ္ဂိုလ်ကြတော့ဘောင်းတာကိုယ်ကမတည့်ဘူးကိုယ်နဲ့တည့်တဲ့ပုဂ္ဂိုလ်နဲ့ကြတော့အလွန်တင့်နေတာအဲ့ဒါတော့သဘောကျတယ်ဒီစိတ်ဓာတ်မျိုးတော်ကောင်းမှရှိရမလားမရှိရဘူးဒါပြင်အဲ့ဒီစိတ်ဓာတ်လေးတွေရှိနေမယ်ဆိုရင်ပြုပြင်ပြောင်းလဲပြစ်ဖို့မကောင်းဘူးလားကောင်းပြုပြင်ပြောင်းလဲလုပ်လိုက်ပေမယ်ဆိုလို့ရှိရင်ဒီစိတ်ဓာတ်ကပြုပြင်ပြောင်းလဲထားတဲ့ဒီစိတ်ဓာတ်တွေသဗ္ဗညုတ္တဉာဏ်အထိရအောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိပါတယ်သဗ္ဗညုတ္တဉာဏ်နဲ့အစဉ်တည်းနေနေတဲ့ဉာဏ်အမျိုးမျိုးနဲ့လူချမ်းသာနတ်ချမ်းသာလောက်ကတော့လောလောလေးနဲ့မရနိုင်ဘူးလားရနိုင်ရဲ့စိတ်ဓာတ်ကလေးတစ်ခုပြုတ်ပြင်ပြောင်းလိုက်တာနဲ့ပြုတ်ပြင်ပြောင်းလဲလိုက်တာနဲ့မိမိရဲ့ဘဝအစဉ်တန်းတွေဟာအလွန်မြင့်မားပြီးတော့မသွားဘူးလားသိသွားတယ်ဒါကတတိရှိရနော်ဟိုလူနဲ့စကားမပြောနဲ့နော်ဒီလူနဲ့စကားမပြောနဲ့နော်စက်ပြီးပြီဟုတ်ပုဂ္ဂလဒိဋ္ဌံအဖြစ်သွားပြီးဆူဆုံးပါတယ်ပုံစံကတော့သူတော်ကောင်းနေမှာရှိတယ်သလားမရှိတယ်ဘူးဒါကတတိရှိကြပါဒီနေရာမှာအကျိုးစီးပွားနဲ့ပတ်သက်ပြီးဆိုဆုံးပါအကုန်နဲ့ပတ်သက်လို့ယဟန်တော်များနဲ့လည်းသက်ဆိုင်နေတဲ့အတွက်ဒီနေရာလေးမှာနည်းနည်းလေးတော့ဘုန်းကြီးဘုသူတ္တအဖြစ်ဒီညပြောဖို့ဝိနည်းပိုင်းလေးရည်ဝဲထားပါတယ်နော်ဝိနည်းဒေသနာတော်မှာပေါင်းသိမ့်တဲ့ပုဂ္ဂိုလ်မပေါင်းသိမ့်တဲ့ပုဂ္ဂိုလ်ဆိုပြီးပုဂ္ဂိုလ်နှစ်မျိုးခွဲတန်းချထားတယ်အဲ့ဒီမှာလေးစီပုဂ္ဂိုလ်အလိစီပုဂ္ဂိုလ်ပေါ့ဇာလူတော့လင်းစီဆိုတာကဘယ်လိုပုဂ္ဂိုလ်လဲအလင်းစီဆိုတာကဘယ်လိုပုဂ္ဂိုလ်လဲဒီကလုံးရဲ့အဓိပ္ပာယ်ကိုတော်တော်လေးရှင်းရှင်းလေးပြောရင်တော့လင်းစီဆိုတာကရှက်တတ်တဲ့သူတော်ကောင်းအလင်းစီဆိုတာကမရှက်တတ်တဲ့မသူတော်ပုဂ္ဂိုလ်ဘယ်နှမျိုးရှိလဲနှမျိုးမရှက်ဘူးဆိုတော့အလင်းစီပုဂ္ဂိုလ်ရဲ့လက္ခဏာကဘယ်လိုရှိလဲလို့မေးရင်သင်္ကိစ္စအာဘတ္တအာဘိဇ္ဇတိအာဘတ္တပရိဂုဟတိအဂတိကမနိသခိသတိအေတိသောဥသတိအလိစီပုဂ္ဂလောဘင်းစိတ်သတိလျက်နှင့်လွန်ကျူးလိုသောစိတ်စေရနာဖြင့်အပတ္တိအဘကုအပိသတိလွန်ကျူး၏လွန်ကျူးလိုတဲ့စိတ်စေရနာတန်းလန်းနှင့်တိလျက်နှင့်အဘကုလွန်ကျူးတယ်ယဟန်တံဃရောမြတ်ငွေအလူမခံရဘူးသိတယ်တိလျက်နဲ့တက်တဲ့ငွေအလူခံတယ်ဘာဖြစ်လို့ငွေအလူခံလဲလူလူတော့ပေါ့ကြလူချင်းလို့ပေါ့ဒါကတော့လောလောလေးပါနော်လူချင်းတော့လည်းအလူခံလိုက်တယ်အဲ့ဒါသင်စိတ်ဆက်သိလျင်းနဲ့ငွေကိုအလူခံတယ်ရွှေကိုအလူခံတယ်မအပ်တဲ့ပစ္စည်းတွေအလူခံတယ်မအပ်တဲ့ဒကာဒကမတွေထံမှာပစ္စည်းလေးပဲမလျောက်ထားတဲ့ဒကာဒကမတွေထံမှာရွှေမျိုးမတော်ဆက်တဲ့ဒကာဒကမတွေထံမှာပစ္စည်းတွေလိုက်ပြီးအလူခံတယ်ရွှေကုတဲ့ပေရင်ဟောတယ်သီတိပေးတယ်ပန်းပေးတယ်စသဖြင့်ဒီလိုယဟန်ဒီနဲ့မလျော်တဲ့လုပ်ငန်းရတ္တကိုဘုရားရှင်ကမလုပ်ရဘူးလို့ပြည့်ညတ်တဲ့သိခဘုဒ္ဓေအကျဉ်းအဖြစ်229သွဲအကျဉ်းအဖြစ်ဂရင်9000ကျော်ရှိပါတယ်။အဲ့ဒီသိခဘုဒ္ဓေကိုသိလျက်နဲ့လွန်ကျူးတယ်နံပါတ်1ငါရနော်။သင်္ကိစ္စလွန်ကျူးလို့သောသိစေရနာဖြင့်အပတ္တိအဘကောအပိသတိလွန်ကျူး၏နံပါတ်1နံပါတ်2အပန္တိလွန်ကျူးပြီးတဲ့အဘကိုလည်းပဲပရိဂုဟတိလျှို့ဝှက်ရထား၏။အဘတခုလွန်ကျူးပြီးပြီဒီအဘကိုမိမိကခြင်းစွာမပြုဘူးရှုပ်ဝဲထားတယ်ဘယ်လိုရှုပ်ဝဲထားလဲကိုအဘမသိတဲ့ပုံစံအနေအချင်းသူကနေတယ်ဦးဇင်းတို့အဘဒီမှာတော့ခွဲတန်းချက်နေပါရဇိကကြားတယ်နံပါတ်1အဘဖြစ်ခဲ့မယ်ဆိုလို့ရှိရင်သူကချက်ချင်းလူထွက်ရတယ်လူမထွက်ဘဲနဲ့ကိုကဟိုအလူလိုက်လိုက်ဒီအလူလိုက်လိုက်ဟိုကံဆောင်တဲ့နေရာပါလိုက်ဒီကံဆောင်တဲ့နေရာပါလိုက်ဆိုရင်အဲ့ဒါပြဿနာကြီးရှုပ်ထွေးလာပြီသေးရပရိဘောကခေါ်ပါတယ်မိမိကပါရဇိကကြံ့နေပါလျက်နဲ့ပါရဇိကမကြတဲ့မင်္ဂတော်များကိုရည်စွပြီးလှူဒန်းနေတဲ့သွမ်းတန်ခတ်တွေကိုဝင်ပြီးတော့ပါရဇိကမကြချင်အောင်ဆောင်ပြီးသုံးဆောင်နေတဲ့အတွက်ကြောင့်ခိုးပြီးသုံးဆောင်နေတဲ့အတူတူဖြစ်တယ်နောက်တစ်ခုကတော့ဥပုပ်ကံဒီယဟန်ဖတ်တဲ့ကံဒီစသည်ဖြင့်ကံအမျိုးမျိုးတွေတင်နေမှဆောင်ကြပါတယ်အဲ့ဒီကံဒီထဲမှာလည်းမိမိကဝင်ထိုင်လိုက်တာပါဒီရတံဝတကခေါ်ပါတယ်နော်ဘောင်းဖော်မှုကိုလမ်းပြီးတော့ခိုးတယ်အဲဒီလိုပုဂ္ဂိုလ်မျိုးတွေတော့ယဟန်ဖတ်ဖတ်လို့မရဘူးရှင်သာမဏေပြုတ်လည်းပြုတ်ပြီလို့မရဘူးဆိုပြီးဒီလိုအဆုံးဖြတ်တည်းရှိတယ်နော်ပြီးတော့မိမိအဘတ်ကိုသူကဘာလို့ရလဲပါဠိကကြက်ပြီဆိုချက်ချင်းဝန်ခံလိုက်ချက်ချင်းဝန်ခံပြီလို့ရှိရင်တော့ချက်ချင်းဆရာသမားများထံမှာဝန်ခံပြီချက်ချင်းပြန်ပြီးကိုင်ဝတ်မယ်ဆိုရင်ဝတ်ခွင့်ရှိတယ်ဒါအဲဒီလိုချက်ချင်းဝန်မခံဘဲနဲ့
ये ही नेबी रो कुन्ने का लंगारी ने अलुबांग पर नेमे सुलोची ने ऐसा जंबी रो चिंदा मनी डांग वो क्यों नशीबो लुबाने नहीं ने जाए ऐ रो ऐ आवाज़ को लियो वाई था भी था का बाजी का लंगारी ले लेंगे ऐसे ही ना वो सामान निर्देशी बाजी आवाज़ जाए ना कुन्ने का शुंगे शुकामी रे सुजा बाजो शुंगे ဆုံးပြီးတဲ့အချိန်ခါကျတော့မှမိမိသိနေတဲ့အဘကိုယဟန်တော်ဘာသာမှာဝန်ချတောင်းပန်ပြီးတော့ဒေသနာကြရတယ်။တပည့်တော်အီမီတော့အဘကိုသိမှာတယ်။ကဲသင်သိနေတဲ့အဘကိုသိမြင်အောင်ရှုပါမမဖြစ်တပည့်တော်မြင်ပါတယ်ဖြစ်။မြင်လို့ရှိရင်နောက်ကိုစောင့်ကြည့်ပါမမဖြစ်တပည့်တော်နောက်မလွန်ကျူပါဘူးစောင့်ကြည့်မှာပဲလို့ဒီလိုဟောခံတယ်။ဒါကိုဒေသနာကြရခေါ်တာပဲ။အဲ့ဒီလိုစောင့်ကြည့်မှုမပြုတ်ဘူးအဲ
ကိုယ်ကအဘတ်နေတန်ခါနေတဲ့အဘတ်ကြီးကြတယ်လို့ဟောမဆောင်မနေနေတယ်အဲဒီလိုပုဂ္ဂိုလ်မျိုးတွေကအဘတ်ကိုကျွေးဝယ်ထားတာပဲနောက်တစ်ခုဒီအဘတ်ကိုကျွေးဝယ်ထားတဲ့အခါမှာကိုနေ့ကနေသိကြီးပြီးစီးဆိုတာကဥစ္စေလို့ရှင်ငွေတွေမကနေသိကြီးမရှိတဲ့အဘတ်ဆိုပြီးပြည့်နေထားတဲ့၃၀ရှိပါတယ်အဲဒီတော့ဒီအဘတ်တွေကတကုတ်ကိုလွန်ကျွေးခဲ့လို့ရှင်တော့ဆုံးရတယ်မဆုံမဲနဲ့ဒီ
င်းကြီးလည်းမဆုံးဘူးဒီရှင်ွေလည်းမဆုံးဘူးအကျင့်တထောင်အကျင့်တထောင်ဒေသနာကြားနေတော့လေဒီအဘက်ကဘယ်လိုမှမစင်ကြယ်ဘူးထားလဲမထားဘူးဘာဖြစ်လို့လဲစွန့်ရင်းဝိနည်းကံရှိရှိတယ်သူကစွန့်ပြီးမှဒေသနာကြားလို့ရတဲ့အဘမျိုးဖြစ်ပါတယ်အဲ့တော့ဒီအဘတန်းလက်နဲ့သိခဲ့ရင်ဘာဖြစ်မလဲပြီးတော့နောက်ပိုင်းကျတော့ဘုန်းကြီးထပ်ပြောပါမယ်နော်ကဲမိမိအဘသင့်နေရင်လည်းအဘကိုသူကရှင်းရွယ်ထားတယ်ရှင်းရွယ်ထားတယ်ဆိုတာကခုနကစွန့်ရမယ်ဟာတွေကလည်းမစွန့်မဲနဲ့ဒီတိုင်းပေးနေတယ်ပေါ့နော်တက်တယ်လို့ကဲနောက်တစ်ခုအဂတိကမနေစကိစ္စတိအဂတိကမနေစအဂတိတရား၄ပါးလိုက်စားခြင်းလို့လည်းပဲကိစ္စတိလာရောက်ယူနေ၏ရှင်းတဲ့ဖြင့်မပြုတ်တဲ့နာကိုပြုတယ်မုန်းတဲ့ဖြင့်မပြုတ်တဲ့နာရီကိုပြုတယ်ကြောက်တဲ့ဖြင့်မပြုတ်တဲ့နာရီကိုပြုတယ်မတိမိုင်မဲတွေ့ဝင်နေတဲ့အတွက်မပြုတ်တင်တာတွေကိုလည်းပြုတ်တယ်ပေါင်းလိုက်တော့အဂရိတရားဘယ်နှပါလဲ၄ပါးတန်ကြီးကလက်တွေဝေဖန်နေအပိုင်းတွေမှာပေါ့လေကိုနေချစ်တဲ့ပုဂ္ဂိုလ်ကြတော့တမျိုးကောင်းတာလေးပေးလိုက်တယ်မုန်းတဲ့ပုဂ္ဂိုလ်ကြတော့ညံ့တာလေးပေးလိုက်တယ်စသဖြင့်ဒီလိုပုံစံမျိုးတွေပေါ့နော်အဲဒါအဂရိတရားလည်း၄ပါးလိုက်စားတယ်ပေါင်းလိုက်တော့အင်္ဂါပနေရအချက်ဖြစ်သွားလဲ၃ချက်နံပါတ်၁သီလရဲ့နဲ့အဘကိုလွန်ကျူးတယ်နံပါတ်၂လွန်ကျူးထားတဲ့အဘကိုလေဝဲထားတယ်။နံပါတ်3အဂရိတရား4ပါးလိုက်စားတယ်။အဲဒီအင်္ဂါ3ချက်နဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်လဲ။အေဒီသုစတိအလိစီပုဂ္ဂလော။အဲဒီလိုအင်္ဂါ3ချက်နဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုအလိစီပုဂ္ဂိုလ်လို့ခေါ်တယ်နော်။ဒီတော့ဒီနေရာမှာသိလျက်နဲ့လွန်ကျူးတယ်ဆိုတာဘယ်လိုလွန်ကျူးတာလဲလို့မင်းအထက်ကရာဆရာတော်ကဒီနေရာမှာထပ်ပြီးဖွင့်ထားတယ်။ဣဒ္ဓသတင်စိတ်သတိအိမိနာအနန္တရိယဝတိနေဝအပတိအပိသံတော်အပနိသပတိပရိကုခံတော်ဗန္ဓဘာသနိယဌာနာတိသုအဂရိကမနာဝိသံတော်သအလိစီဟောတိနဣတရောတိတတေတိသီလရနဲ့လွန်ကျူးတဲ့ဆရာကအနန္တရိယဝတိနေဝအပတိအပိသံတော်ဘုရားရှင်ကဒီသစ္စာဘုတ်ကိုပညာထားတယ်ငွေကိုအလူမခံရဘူးလို့ပညာထားတယ်ကျွေးကိုအလူမခံရဘူးလို့ပညာထားတယ်အသတိဖြင့်သိက္ခာဘုတ်ကိုပညာထားတာများစွာရှိတယ်များစွာရှိတယ်ဆိုတာကိုသိတယ်သိလျက်နဲ့သိက္ခာဘုတ်ကိုရောဘုရားရှင်အပေါ်ရောယုတိလေးစားဖို့မရှိဘဲနဲ့ဒီအဘက်ကိုလွန်ကျူးတာမျိုးကိုသိလျက်နဲ့လွန်ကျူးတယ်လို့ခေါ်ပါတယ်နော်အဲမတော်တဆအကြောင်းမလားလို့အဘကတင့်သွားပြီးဆိုကြပါစို့ဘယ်လိုအကြောင်းကြောင့်ပဲဖြစ်ဖြစ်သိပြီးရင်သူတော်ကောင်းတို့ရဲ့တဘောကဒီတင့်တဲ့အဘကကိုချက်ချင်းကူစားရတယ်မကူစားဘဲနဲ့ဘုလကလို့ညုံနေတယ်နောက်တစ်ခုတိုင်းကြီးကလက်လာပတ်တင်ကိုဝေဖန်တဲ့နေရာဒီမှာလဲခုနကအဂရိ၄ပါးလိုက်စားတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုအလိစီလို့ခေါ်တယ်အဲ့ဒီသဘောတရား၃ခုထင်ရှားမရှိခဲ့ဘူးဆိုရင်ထိုပုဂ္ဂိုလ်ကိုဘာလို့ခေါ်လဲလိစီပုဂ္ဂိုလ်လို့ခေါ်တယ်အချက်ရှိတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်ရှက်တတ်တဲ့ပုဂ္ဂိုလ်နဲ့မရှက်တတ်တဲ့ပုဂ္ဂိုလ်အဲဒီတော့အဲ့လိုပုဂ္ဂိုလ်နှစ်ဦးရှိတဲ့အ ਨੇ ကဒီပုဂ္ဂိုလ်တွေအချင်းချင်းသုံးဆောင်တဲ့အပိုင်းလေးပေါ့ဘုသူတ္တအဖြစ်နည်းနည်းဘုန်းကြီးထပြောမယ်ပရိဘောက၄မျိုးရှိပါတယ်နော်လေးစီပရိဘောကအလင်းစီပရိဘောကဓမိယပရိဘောကအဓမိယပရိဘောကဆိုပြီးပရိဘောကဘယ်နှမျိုးရှိလဲ၄မျိုး
ဲ့တော့လေးစီပရိဘောဂဆိုတာကနံပါတ်1နော်တထလေးစီနောလေးစီနာသတ္တိပရိဘောဂဝတ္တတိအပတ္တိယနာကာရိတဘောတထတော်လေးမျိုးတို့တွင်လေးစီနောလေးစီသူတော်ကောင်းဤလေးစီနာလေးစီသူတော်ကောင်းနှင့်တတ္တိအတူတကွာပရိဘောဂအတူတကွာသုံးဆောင်ခြင်းသည်ဝတ္တတိအဤအပတ္တိယအပဖြင့်နာကာရိတဘောမဆုံးဖြတ်သည်မဆုံးဖြတ်ထိုက်ပေလေးစီသူတော်ကောင်းနဲ့လေးစီသူတော်ကောင်းအချင်းချင်းပေါင်းသင်းဆက်ဆံတာအတ္တဘာမှအဘဖြင့်ဆုံးဖြတ်ဖို့ရအကြောင်းမရှိဘူးလေးစီနာအာလိသီနာတတေယဝအနာသနာတိတဝဝတ္တတိအာရိတောပဋ္ဌာယာဟိအာလိသီနာမအနတ္တိလေးစီနာလေးစီသူတော်ကောင်းသူတော်ကောင်းဤအာလိသီနာအာလိစီပုဂ္ဂိုလ်နှင့်တတေလူတော်ကောယဝအချင်းများလောသောကလပ္ပလုံနာသနာတိအာလိစီဟုမတိသေးသောဝတ္ထအလိစီဟုမတိသေးသောမြတ်ကလပ္ပလဝတ္တတိအဤလေးစီသူတော်ကောင်းတဦးရှိတယ်။အဲ့ဒီလေးစီသူတော်ကောင်းတဦးကအလိစီကုဏကတိလျင်းနဲ့အပတ်ကိုလွန်ကျူတယ်အပတ်ဒီကိုလျှို့ဝှက်ထားတယ်အဂတိတရားတွေလိုက်စားတယ်။အဲ့ဒီလိုအလိစီပုဂ္ဂိုလ်နဲ့ဘောင်းတဲ့ဆက်ဆံခွင့်ရှိပါလားလို့မေးရင်တော့ဒီပုဂ္ဂိုလ်ဒီအလိစီဖြစ်တယ်လို့မိမိကမတိသေးရင်မတိသေးသမြတ်ကလပ္ပလဘောင်းတဲ့ဆက်ဆံခွင့်ရှိတယ်ပေါင်းသိဆက်ဆံခွင့်ရှိတဲ့ဆိုတာကဘယ်လိုပေါင်းသိနိုင်လဲလို့မေးရင်ပြီးတော့ဘုန်းကြီးထပ်ပြောမယ်နော်ဒီပေါင်းသိဖို့အပိုင်းကန်တတ်တစ်ခုအနေနဲ့ဒီတော့ပေါင်းသိဆက်ဆံခွင့်ရှိတယ်ဘာဖြစ်လို့လဲအာဒီတော်ပဋ္ဌာယာတိအာလိသီနာမနတ်တိအာဒီတော်ယဟန်ဖြစ်ရာယဟန်ဖြစ်စာအချိန်ကကလမှပဋ္ဌာယာအစရွေအာလိသီနာမအာလိသီမြေတိနတ်တိမရှိကောင်းသည်ဒါလည်းဒီယဟန်စဖြစ်တဲ့ကချင်းချင်းအာလိသီဆိုတာတော့မရှိကောင်းပါဘူးတဲ့သူကဖြစ်စာလေးမှအမတန်စင်ကြယ်နေပါသေးတယ်နော်ဒါကြောင့်ပုဂ္ဂိုလ်တယောက်နဲ့ပေါင်းသိဆက်ဆံတဲ့အပိုင်းမှာဒီပုဂ္ဂိုလ်ဟာအလိစီပုဂ္ဂိုလ်ပဲတိလျံနဲ့အဘတ်ကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်အဘတ်ဒီလျှို့ဝှက်ထားတဲ့ပုဂ္ဂိုလ်ပဲအဂတိလိုက်စားနေတဲ့ပုဂ္ဂိုလ်ပဲလို့ကိုယ်ကမသိသေးဘူးမသိသေးသမျှပေါင်းသိဆက်ဆံခွင့်ရှိတယ်။ကြည့်နောက်တစ်ခုကအလိစီပရိဘောဂဒါလိစီပရိဘောဂနော်နံပါတ်2အလိစီပရိဘောဂကြတော့ပါလေအလိစီနောပဏအလိစီနဝတ္တေပရိဘောဂေအဘတ်တိနာမနတ်တိအလိစီနောအလိစီပုဂ္ဂိုလ်ဤအလိစီနာဝအလိစီပုဂ္ဂိုလ်ဤနှင့်သာလျင်တတ္တိအတုတ္တကောဝပရိဘောဂိသုံးဆောင်ခြင်း၌အဘဒီနာမအဘမြင်တိနတ္ထိမရှိသကောင်းပေအလိစီပုဂ္ဂိုလ်ခုနကအလိစီပုဂ္ဂိုလ်အချင်းချင်းသွားပြီးတော့ပေါင်းသိဆက်ဆံတဲ့အဘဖြင့်ဆုံးဖြတ်ဖို့ဘာမှမရှိဘူးအနုအနုချင်းပေါင်းပြီးနေတယ်သူကလည်းအနုပဲကိုယ်ကလည်းအနုပဲကုသစရာလိုသေးလားမလိုတော့ဘူးနှစ်ယောက်လုံးလိုနေတာပဲနော်ကဲလေးစီနောလေးစီနာတတေပရိဘောဂောတွင်နံခတ္တိယကုမာရဏံသူဝနပါတိယံဘောဇနတတိတောဥပမာလေးနဲ့ဆက်ဖွင့်တယ်လေးစီနောလေးစီသူတော်ကောင်းဤလေးစီနာလေးစီသူတော်ကောင်းနှင့်တတေဤသို့ကပရိဘောဂောသုံးဆောင်ခြင်းတိကတွင်နံခတ္တိယကုမာရဏံမင်းသာနှစ်ဦးတို့ဤသောနပါတိယံရွှေခွက်တစ်ခုအတွင်း၌ဘောဇနတတိတောအတုတ္တခဝသမင်းစာသုံး၍နေခြင်းနှင့်ဒုလဘေ၏လေးစီသူတော်ကောင်းတို့ကလေးစီသူတော်ကောင်းတို့နှင့်ပေါင်းသိဆက်ဆံခြင်းဟာဘာနဲ့တူလဲလို့မေးရင်မင်းသားနှုတ်တို့ရွှေခွက်တစ်ခွက်အတွင်းမှာအတူနှိုက်ပြီးတော့သမင်းစားတာနဲ့တိတ်ပြီးတော့တူတယ်နော်ဒီတော့နောက်တစ်ခုကလေးစီပရိဘောဂအလိစီပရိဘောဂပြီးတော့နောက်တစ်ခုဓမ္မိယပရိဘောဂအဓမ္မိယပရိဘောဂနံပါတ်3ဓမ္မိယပရိဘောဂနံပါတ်၄အဓမ္မိယပရိဘောဂဓမ္မိယပရိဘောဂဆိုတာကဘာလဲအဓမ္မိယပရိဘောဂဆိုတာကဘာလဲလို့မေးတော့ဒီနေရာမှာပြစ္ဆယဝတေနဝရိတဘောဓမ္မိယတရားတော်နိလဖြင့်ရှားဖွေရရှိတဲ့ပစ္စည်းလေးပါးကိုဓမ္မိယလို့ခေါ်တယ်။ဘုရားရှင်ပညာထားတဲ့သိက္ခာပုဒ်တွေကိုလွန်ကျွပြီးတော့မအပ်တော်နိဖြင့်ရှားဖွေရရှိတဲ့ပစ္စည်းတွေကိုပစ္စည်းလေးပါးကိုဘာခေါ်လဲအဓမ္မိယလို့ခေါ်တယ်ဒီတော့မြတ်စွာဘုရားသည်ယဟန်တန်ဃာတော်ရင်ကိုပစ္စည်းလေးပါးနဲ့ပတ်သက်ပြီးတော့နံပါတ်1အကြီးဆုံးသိက္ခာပုဒ်တစ်ခုပြညာထားပါတယ်။ဇာမေဖို့နိဗ္ဗာန်မရဘဲနဲ့ဇာမေဖို့နိဗ္ဗာန်ရတယ်လို့ဝါကျော်ပါဠိပြီးပြောကြလိုက်တဲ့အခါဒကာဓမ္မကကြီးညိုပြီးလှူဒန်းခဲ့ရင်အဲ့ဒီပစ္စည်းမအခုတည်းအကြီးဆုံးပဲ။ဒုတိယကတော့ခုနကရွှေမျိုးမတော်ဆက်တဲ့ပုဂ္ဂိုလ်များရှိတယ်။အဲဒုတိယကတော့ရွှေငွေရွှေငွေကိုယဟန်တော်ရင်ကိုယ်တိုင်အလှူခံတယ်အလုခံပြီးတော့ဒီကျွင်ွယ်ဖြစ်ပစ္စည်းလေးပါဝယ်ယူတယ်ဆိုကြတယ်အဲ့ဒီပစ္စည်းတည်းဒုတိယအကြီးဆုံးမအပ်တဲ့ပစ္စည်းပဲ
တရားပစ္စည်းတစ်ခုကတော့ယဟန်တော်ရင်စေကူခြင်း၊ဗေရင်ဟောခြင်း၊တိတိပေးခြင်း၊ပန်းပေးခြင်းစသဖြင့်တရားတော်တွေကိုရှင်းပြကြတယ်။ခက်တော့ခက်တယ်။ဒါကတော့ဘုန်းကြီးဘုသူတန်အဖြစ်နည်းနည်းထပ်ပြောမယ်။တရားတော်တွေကလည်းကြောင်းလာပြီဆိုလို့ရှိရင်ဘုန်းကြီးကဖြတ်ခင်းပေးမှတချို့ကသဘောကျတယ်။အဲ့ဒီဘုန်းကြီးကကော်ဖီလေးတိုက်မှမုံပုံးလေးဖောက်ကျွေးမှအဲဟိုဟာလေးကျွေးမှဒီဟာလေးကျွေးမှဟိုဟာလေးပေးလိုက်မှဒီဟာလေးပေးလိုက်မှအဲ့ဒါမှသဘောကျတယ်။ဒီတော့ဒီဘုန်းကြီးဘက်ကလည်းဘာဖြစ်လို့ဒီလိုလုပ်တယ်လို့ကြည့်လိုက်ရင်ငပြောဒီပေးလိုက်ရင်တော့ဩသီတော့ရလိမ့်မယ်ဆိုတော့ညှင်းလင်းချက်မရှိဘူးလားရှိတယ်။ငပြောဒီပေးလို့ဩသီရလိမ့်မယ်ဆိုတော့ညှင်းလင်းချက်နဲ့ဘုန်းကြီးဘက်ကလည်းကြွေးတာဒါကိုလာပင်နဲ့လာပန်နိသိကိတတိလက်တစ်ခုဖြင့်လက်တစ်ခုကိုလှမ်းပြီးတော့ရအောင်မျိုးယူလိုက်တဲ့သဘောပဲ။ဒီတော့အဲ့ဒီလိုနိအဖြစ်ရရှိတဲ့ပြင်စီဖျားရှင်မနှိမ့်ချိုက်ပါဘူး။သီလဂုဏ်သမာဓိဘုံပညာဂုဏ်တွေကိုကြည်ညိုလေးစားပြီးတော့ကံကံအကျိုးကိုကြည်ညိုလေးစားပြီးလူတိုင်းရဲ့ကုသိုလ်ကံကသနှင့်အကျိုးပေးတဲ့အချိန်ခါမှာအထက်တန်းကြကြအကျိုးပေး။ဩငါကစေကုပေးလို့ဗေရင်ဟောပေးလို့ဒီတိပေးလို့ပန်းပေးလို့ဒီလိုသဘောနဲ့ပိုက်ပြီးလူတိုင်းရဲ့ဒီကုသိုလ်ကအလွန်အစင်တန်းနှိမ့်သွား။အစင်တန်းနှိမ့်တဲ့အတွက်ဒီလိုကုသိုလ်မျိုးတွေကိုဘုရားရှင်ကလည်းမနှိမ့်ချိုက်ဘူး။ဒီလိုလုပ်ငန်းရက်တွေကိုလည်းဘုရားရှင်မနှိမ့်ချိုက်ဘူး။အဲဒါကြောင့်ဤစေကုခြင်းဗေဒီဟောခြင်းတတိပိခြင်းပန်းပိခြင်းစသည်ဖြင့်ကုလတုတကအနိဒနာအမှုတွေဖြင့်ရှားဖွေရရှိတဲ့ပစ္စည်းတန်နံပါတ်3အကြီးဆုံးမှအပ်တဲ့ပစ္စည်းတွေပဲနံပါတ်4ကြတော့အညတကဝိညာတိပေါ့ယဟန်တော်များဆွေမျိုးမတော်တဲ့ပုဂ္ဂိုလ်ပစ္စည်းလေးပါဖိတ်ကြားထားမှုမရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေထာမပစ္စည်းလေးပါသွားပြီးမတောင်းကောင်းတောင်းလို့ရရှိတဲ့ပစ္စည်းမှာအခုမိမိတွေမှအပ်ဒီမဟုတ်တရင်သုံးဖို့၅ဦးလုံးမှအပ်တာကိုပြောတဲ့ပစ္စည်းအကုန်လုံးပဲနော်အဲ့တော့ဒီနေရာလေးမှာပစ္စည်းလေးပါရှောက်ထားမှုနဲ့ပတ်သက်တဲ့ချို့ပုဂ္ဂိုလ်များပေါ့ဘုန်းကြီးလိုချင်လို့ပြောတာပေါ့ဘုန်းနော်ဒါဘုသူတအဖြစ်ဒီကမာကြီးတွေဒီကကြီးတွေကိုဘုန်းကြီးဒါတရားပွဲမှာကြုံလို့ပြောတာပါအရှင်ဘုရားတပည့်တော်ကပစ္စည်းလေးပါတဲ့အကအဖြစ်အတိမှပြုတော်မူပါဘုရားဆိုအဲ့အတိမှပြုအောင်မပြုရတဲ့တောင်းလို့မရအောင်တပည့်တော်ကိုပစ္စည်းလေးပါတဲ့အကအဖြစ်အတိမှပြုတော်မူပါဘုရားအလိုရှိရာယဟန်နေနဲ့အတက်ပစ္စည်းလေးတပည့်တော်ထံတောင်းတော်မူပါဘုရားဆိုမှတောင်းကောင်းအတိမှပြုပါပြောရင်အတိမှပဲပြုထားလိုက်ဘာမှမတောင်းအောင်ဒါလည်းသူစည်းကတပည့်တော်ရှိမှတောင်းပါဆိုရင်တပည့်တော်ရှိမှပဲတောင်းကောင်းတယ်အင်းကဒကာကြီးရှိမှသွားတောင်းလို့မရဘူးဟုတ်တယ်မလားဒကာမကြီးကလျှောက်ရင်ဒကာမကြီးရှိမှပဲတောင်းဒကာကြီးကလျှောက်ရင်ဒကာကြီးရှိမှပဲတောင်းသားကလျှောက်ရင်သားရှိမှာပဲတောင်းသမီးကလျှောက်ရင်သမီးရှိမှာပဲတောင်းတူဦးရှိမှာပဲတောင်းလို့ရတယ်ဒါပေမဲ့လို့ဒီနေရာမှာလျှောက်ထားပုံနဲ့ပတ်သက်ပြီးတော့နည်းနည်းလေးအတွေ့အယူပဲအကောင်းတာကိုဒီကဒီနေ့တော်ဘုရားကြီးကတခါတော့ဘုန်းကြီးတို့ကိုငယ်စဉ်ခါကဆုံးမထားဖို့ပါတယ်နာမည်ကျော်ဖြစ်တဲ့မိလိနာမင်းကြီးကပစ္စည်းလေးပါလျှောက်ထားတဲ့အချိန်ခါမှာသူကဘယ်လိုလျှောက်တယ်တပည့်တော်ရဲ့နန်းတွင်မှာယဟန်တော်တို့နဲ့အဆက်တဲ့ပစ္စည်းများကိုအလူခံယူတော်မူကြပါဗျာအလိုရှိရတောင်းတော်မူပါဆိုပြီးဒီလိုတယောက်ထားတပည့်တော်ရဲ့နန်းတွင်မှာလို့ပြောတဲ့အတွက်နန်းတွင်မှာဘုသူတွေ့တယ်တွေ့တယ်ဘလို့မှန်သမျှဘယ်ပုဂ္ဂိုလ်ထံမှာမဆိုးအကုန်တောင်းကောင်းဒါပေမဲ့တောင်းတဲ့အချိန်ကမှသူကယဟန်တော်တို့နဲ့အတော်ပစ္စည်းများကိုသာတောင်းခံတော်မူပါလို့ဒီလိုစကားခံထားတယ်ယဟန်တော်တို့နဲ့အတဲ့ပစ္စည်းသာအလူခံမှာလို့တယောက်ထားခြင်းကြောင့်မအတဲ့ပစ္စည်းသွားတောင်းလို့မရဘူးအဲ့ဒါကြောင့်တက္ကကြီးတို့ကလိမ္မာလို့ဝင်းဒီကျွမ်းကျင်ခဲ့ရင်တော့သူကရှင်ဗျာတပည့်တော်အိမ်မှာအလိုရှိရာပစ္စည်းကိုတောင်းပါလို့လျှောက်ထားခဲ့ရင်သူ့အိမ်မှာတွေ့တဲ့ပုဂ္ဂိုလ်ပဲပုဂ္ဂိုလ်ထံမှာမဆိုးအကုန်တောင်းနိုင်တယ်။တက္ကကြီးထံမှာလည်းတောင်းနိုင်တယ်၊တက္ကမကြီးထံမှာလည်းတောင်းနိုင်တယ်၊သားတွေသမီးတွေထံမှာလည်းတောင်းနိုင်တယ်။တက္ကမကြီးကလည်းအလားတူပဲရှင်ဗျာအလိုရှိရာယဟန်နေနဲ့အတက်ပစ္စည်းလေးပါတပည့်တော်တို့အိမ်မှာအလှခံတော်မူပါဖျားလို့လျှောက်ထား။အဲ့ဒီအိမ်မှာတွေ့တဲ့ပုဂ္ဂိုလ်မှန်ရင်ပဲပုဂ္ဂိုလ်မဆိုးဘယ်ပုဂ္ဂိုလ်ထာမှာမဆိုအကုန်တောင်းကောင်းတယ်အဲ့ဒီစနစ်မျိုးမဟုတ်ဖက်နဲ့ခဏကပစ္စည်းလေးပါလဲမလျှောက်ထားဘူးဆွေမျိုးကလည်းမတော်ဘူးဆွေမျိုးတော်ရင်တောင်းကောင်းပါလားနော်အဲ့ဒီလိုပုဂ္ဂိုလ်တွေထာမှာမိမိကသွားပြီးတောင်းခံခဲ့မယ်ဆိုရင်ထိုပစ္စည်းတည်းမအပ်ဘူးဒါကစတုထအကြီးဆုံးမအပ်တဲ့ပစ္စည်းတွေပဲနောက်တစ်ခုမအပ်တဲ့ပစ္စည်းကတော့ဥစဉ်တို့ဇမေဘုံနိဗ္ဗာန်တကယ်ရတယ်ရတယ်ဆိုတဲ့အကြောင်းကိုလူအများသိပါစေတည်းဆိုဖြစ်တော့ကိုကလူတကာကမတိကိုဟောပြောတယ်အဲ့ဒီလိုဟောပြောတဲ့ရတဲ့ပစ္စည်းမျိုးလည်းမအပ်ပါဘူးနော်တရားရှင်မကြိုက်ဘူးနောက်တစ်ခုကတော့ပယုတ်တဝါစာပဲတကယ်တက်ရိုက်တော့မပြောဘူးနည်းနည်းတော်ဝက်ပြီးတော့ပြောတာတော်ဝက်ပြီးပြောတယ်ဆိုတာကဒီတကာကလှူနိုင်နေဆိုတာကနည်းနည်းလေးရိပ်မိနေတယ်ရိပ်မိနေတဲ့အချိန်ကကြတော့နည်းနည်းတယောက်နဲ့စကားပြောတယ်လို့ဘာလို့ကြောင်းပါတော့ကွယ်ဘာဒီအခက်ခဲရှိနေလဲဘာဖြစ်နေလဲညာဖြစ်နေလဲပေါ့ဒီတကာကဒီစကားလေးကြားတော့ရင်တော့သူကလှူလိုက်မယ်လို့သူကထင်တယ်ထ
င်းတဲ့တင်းလက်တကာကတရားတရားရှိတော့ရှုပါတယ်။အဲဒီလိုပြည်စည်းမျိုးစဉ်ဒါပယုတ်တဝါစာခေါ်တယ်။နမူနာဆိုလို့ရှိရင်တော့ဦးဇင်းတို့ဒီလောကဦးဇင်းပြောခဲ့တဲ့ရှင်သာရိပုတ္တရာရှင်မောဂလန်တို့အရှင်ဂောဂာလိကသတင်းသုံးရာဖြစ်တဲ့ဂောဂာလိကမြို့ပဲဆိုကြပါစို့သွားပြီးသတင်းသုံးတယ်ဝါဆိုဝါကကြတယ်။အဲဒီအချိန်ကမှအရှင်ဂောဂာလိကသမ္မာဂရိသစ္စာတခုတောင်းခံထားတယ်တပည့်တော်တို့နှစ်ပါးသည့်အရှင်ဗျာမြတ်စွာဘုရားရဲ့အက္ခတဝကတပည့်ကြီးနှစ်ဦးဖြစ်ပါတယ်လို့ဒီတရားတော်မှတွေကိုအရှင်ဗျာမပြောပါနဲ့အဲ့ဒီဂရိတခုတော့တောင်းထားသူကလည်းဒီရှင်ကောက်ကလေးကလည်းဒီဂရိတခုပေးထားပါတယ်ဝါကျွတ်တဲ့အချိန်ကကျတော့ပြန်ကြွမယ်ပြန်ကြွမယ်လို့တဲ့အချိန်ကကျတော့အရှင်ဗျာနေခက်တဲ့ခဏနေပါဦးဆိုသူကရွာတဲ့အရင်ဝင်သွားပြီးတော့တရားတော်မှတွေကိုသွားပြီးတော့လှုပ်ဆော်တယ်ဘုရားရှင်ရဲ့အက္ခတဝကကြီးနှစ်ပါးတဝါတည်းလုံးလာပြီးဒီမှနေတာနင်းလို့မသိကြဘူးလားဘာလဲညာလဲဆက်ပြီးတော့လှုပ်ဆော်လိုက်တော့ဒီကဓမ္မကြီးကသိဝမ်းသာပြီးတော့အကြည့်ကျဲလူဝဲဝုဒ္ဓတွေယူလာတယ်အဲ့ဒါမျိုးပဲနော်ဒါပယုတ်တဝါစာခေါ်တယ်ဘာဖြစ်လို့သူကတော့လှုပ်ဆော်တယ်လဲအက္ခတဝကကြီးတွေမှန်သိကြရင်ဒီကဓမ္မကြီးကလှူလိုက်မယ်လှူလိုက်မယ်ဆိုလို့ရှိရင်ဒီပစ္စည်းတွေဟာသူတို့အက္ခတဝကကြီးကယူတော့မှမဟုတ်ဘူးငါ့ကိုသာသူတို့အကုန်ပုံပြီးတော့ပေးခဲ့မှာပဲဆိုတဲ့ညှော်လင့်ချက်နဲ့သူကတော့ပြောတယ်အဲ့ဒီမျောလင့်ချက်ကိုလည်းရှင်သန္တိဘုရားရှင်မောဂလန်တို့ကအကုန်လုံးသိရဒီလိုလှုပ်ဆော်လိုက်လို့ရရှိတဲ့ပစ္စည်းလေးမအဘုဒ္ဓပြုတ်တော့ဝါစာခေါ်ပါတယ်အဲ့ဒီပြုတ်တော့ဝါစာကြောင့်ရရှိတဲ့ပစ္စည်းလေးမအဘုပေါင်းလိုက်တော့၄မျိုးပေါ့နော်အဲ့ဒီမအပ်တဲ့ပစ္စည်းတွေနဲ့ဤအစွမ်းဖြင့်ဒီမှာဓမ္မယပရိဘောဂနဲ့အဓမ္မယပရိဘောဂကိုဆုံးဖြတ်ရမယ်။ရောမြတ်အဖြစ်ခုနကအဲ့ဒီ၄မျိုးမှလွဲ၍ပေါ့နော်။ကျွင်းကြံတဲ့ပစ္စည်းတွေကတော့အသွန်နည်းဖြင့်ရရှိခဲ့ရင်အဆက်တဲ့ပစ္စည်းလို့ခေါ်ပါတယ်။ဒါတော့မိဘဓမ္မတောင်းမယ်ဆွေမျိုးတွေဓမ္မတောင်းမယ်ဒကာဓမ္မတွေကအသွန်နည်းဖြင့်လူတန်းလို့နော်ရရှိတဲ့ပစ္စည်းပစ္စည်းလေးပါတဲ့အကဖြစ်လျောင်ထတောင်းမှန်ထတဲ့အတွက်ထိုတကားဒီသမအလုံးစမ်းလို့ရရှိတဲ့ပစ္စည်းစသည်ဖြင့်ဒီလိုပစ္စည်းမျိုးတွေကတော့အပ်ပါတယ်။ကဲအဲ့ဒီနေရာမှာဗာပြောခြင်းတည်းပရိဘောဂနဲ့ပတ်သက်လို့တထသဇိပုဂ္ဂလောပိအာလိစီပိဏ္ဍဘတ်တော်ပိအတ္တမီယောဥဘောဇေဂုတ်သာတထတို့ဓမ္မယပရိဘောဂအပ်ဓမ္မယပရိဘောဂနှမျိုးတို့တွင်ပုဂ္ဂလောပိပုဂ္ဂိုလ်သည်လိအာလိစီအာလိသဇိအငယ်၍ပုဂ္ဂလောပိပုဂ္ဂိုလ်သည်လည်းပဲအာလိစီသည်ဟောဒီပညာအံပိဏ္ဍပါတော်ပြီသွမ်းသည်လည်းပဲအတ္တမိယောတရားတော်နိလဖြင့်ရှားခွေရရှိအပ်တဲ့သွမ်းသည်နာဟောတိမဖြစ်냐အတ္တမိယောတရားတော်နိလဖြင့်ရှားခွေရရှိအပ်တဲ့သွမ်းမဟုတ်သည်ဟောတိဖြစ်냐ဥပ္ပောနှမျိုးကုန်သောပုဂ္ဂိုလ်နှင့်သွမ်းနှမျိုးလုံးကိုဒီကုသဆက်စုပ်ယွန်းရှားတတ်ပြီ၏ပုဂ္ဂိုလ်ကြည့်လိုက်တော့လည်းအာလိစီဖြစ်နေတဲ့သူကအပ္ပတိကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်နော်ဆွမ်းကြည့်လိုက်တော့လေတရားတော်နိလဖြင့်သူကရှားဖွေရရှိတဲ့ဆွမ်းမဟုတ်ဘူးဆွမ်းကံဝတ်ဖြင့်ရရှိတဲ့ဆွမ်းပေါ့ဒါတရားတော်နိလဖြင့်ရတဲ့ဆွမ်းတွေပါမိဘလူဤธรรมတောင်းနေသူမျိုးတွေธรรมတောင်းနေပစ္စည်းလေးပါဒကာရီธรรมလျှောက်ထားလို့တောင်းခံတယ်အဲဒီလိုဆွမ်းတွေကဒါအတ္တပစ္စည်းတွေပါသူတို့တရားတရားအလောက်လာပြီးသူ့တဲ့ဆွမ်းတွေဒါအတ္တပစ္စည်းတွေပဲခုတော့အဲ့ဒီပုံစံမျိုးမဟုတ်ဘူးဘုရားကခொနကပြောသလိုပေါ့မတ္တနိတနည်းနည်းဖြင့်သူကဆွမ်းတွေလူခံထားတယ်ဒီတော့ပုဂ္ဂိုလ်ကလည်းအလစီပုဂ္ဂိုလ်ဖြစ်တဲ့သူလှူသူ့ရဲ့ပစ္စည်းကလည်းသွန်းကလည်းသွန်းဆိုတာကမြမူနာပါနော်သူ့ရဲ့ပစ္စည်းကလည်းအတ္တမိယမတရားသောနိလဖြင့်ရှားဖွေရရှိထားတဲ့ပစ္စည်းဖြစ်တယ်အဲ့ဒီလိုဆိုလို့ရှိရင်တော့ပုဂ္ဂိုလ်ကိုလည်းညွန်ရှာဆက်ဆုပ်ရမယ်သွန်းကိုလည်းညွန်ရှာဆက်ဆုပ်ရမယ်နှမျိုးလုံးမှာအဘုဒ္ဓလစ္စည်းပုဂ္ဂိုလ်အနေနဲ့မသွန်းကောင်းဘူးနောက်တစ်ခုပုဂ္ဂိုလ်တော်အလစီပိဏ္ဍပါတော်ဓမ္မယောပုဂ္ဂလံစီကုံစေတဝပိဏ္ဍပါတော်နဂိဟိတဘောလစ္စည်းသူတော်ကောင်းတူကပေါ့နော်ပုဂ္ဂလောပုဂ္ဂိုလ်တိကအလှလမိမိကိုလာလှူတဲ့ပုဂ္ဂိုလ်ပေါ့ပုဂ္ဂလောပုဂ္ဂိုလ်တိကအလိစီအလိစီပုဂ္ဂိုလ်တိဟောတိဖြစ်ပိဏ္ဍပါတော်လာ၍လှူတဲ့သွမ်းတိကဓမ္မယောဓမ္မယလတ္တတရားတော်နိလံဖြင့်ရှာခွေရရှိအပ်တဲ့သွမ်းတိဟောတိဖြစ်ပုဂ္ဂိုလ်တယောက်ကမိမိကိုလာပြီးသွမ်းလှူပြီးလာပြီးသွမ်းလှူတဲ့ဒီပုဂ္ဂိုလ်ကြည့်လိုက်တော့သူကအလိစီပုဂ္ဂိုလ်ဖြစ်နေဒါပေမဲ့သူလှူတဲ့သွမ်းကြည့်လိုက်တော့တရားတော်နိလဖြင့်သူရှားဖွေရရှိတဲ့ပစ္စည်းဟုတ်သူဖြစ်နေတယ်။အဲဒီလိုဆိုလို့ရှိရင်လေပုဂ္ဂလံပုဂ္ဂိုလ်ကိုသိခေါ်သိတဝါဆက်ဆုပ်၍ပိဏ္ဍပါတော်အဇ္ဇနိတဲ့သွမ်းကိုနဂိတာဖို့အလှမခံတတ်ပြီ။ပုဂ္ဂိုလ်ကလိစီသူတော်ကောင်း
ရှိနေတာမှန်တော်လည်းပဲနင်ပုဂ္ဂိုလ်ကအဲ့ဒီစီဖြစ်နေတဲ့အတွက်သွမ်းကတရားတော်နည်းလမ်းဖြင့်ရှားဖွေရရှိတဲ့သွမ်းမှန်တော်လည်းပဲပုဂ္ဂိုလ်ကိုဆက်ဆုပ်ပြီးတဲ့သွမ်းကိုအလူမခံပါနဲ့ဒီလိုသတ်မှတ်ထားတယ်အဲ့ဒီသတ်မှတ်ချက်ရှိတဲ့အတွက်ဘုဒ္ဓတာလီတစ်ခုပေါ့ဟောရှိရခင်ပထမအင်းဝခေလောက်ကအလွန်ထင်ရှားကြောကြတော်မူတဲ့တောင်ဖီလာသရောဘုရားနဲ့ရှင်ဝင်သရောဘု
နာမည်ကျော်ဖြစ်တဲ့ရွှေဥမင်တော်ဘုရားကိုဝင်ပြီးတော့ပူးတယ်။ပူးလိုက်တဲ့အချိန်ခါမှာရွှေဥမင်တော်ဘုရားကလူပဲဝုဒ္ဓုအဲတောင်ပိလာတော်ဘုရားကရွှေဥမင်တော်ဘုရားအတွက်လှူဖို့ရန်လူပဲဝုဒ္ဓုတွေတော်ခမည်းများပါလာပါတယ်။တန်ငန်းကြီးလှူတယ်လှူလိုက်လို့ရှိရင်လည်းဤတန်ငန်းကြီးကိုတပြီးတော့ရွှေစည်းကိုလှူပါတယ်ဆိုပြီးတောင်ပိလာအဲရွှေဥမင်တော်ဘုရားကဒီလိုပြော။ဘယ်ပစ္စည်းပဲလှူလို့လှူလိုက်တဲ့ပစ္စည်းကိုရွှေစည်းကိုလှူပါတယ်ဆိုပြီးဒီလိုပဲပြောတယ်သူအလှူမခံဘူး။ကဘာဖြစ်လို့လဲဆိုတော့သူစိတ်ထဲမှာပုဂ္ဂိုလ်ကိုယွမ်းရှာဆက်ဆုပ်တဲ့သဘောရှိနေတယ်ဘာဖြစ်လို့လဲမင်းကိုယ်ကတိကနေတဲ့ပုဂ္ဂိုလ်မင်းညွှန်းဝင်နေတဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ဒီမင်းညွှန်းဝင်နေတာကိုယူမယ်ဆိုတော့ဘုရားကမကြိုက်ဘူးသို့တော့တောင်းပြီးတော့ဆရာတော်ဟာတကယ်တိလသမားဒီပညာနဲ့ပြည့်စုံတဲ့သရဘန်တူပါဒီနေရာမှာ तू မကြိုက်တဲ့အချက်ဒါလေးကို तू ကမင်းညွှန်းဝင်နေတာကိုမကြိုက်တာ तू ကဆုံးမကျင်တာပါတက်တက်ဆုံးမကျင်တဲ့သဘောပဲကဲအရှင်ဘုရားတောတဲ့နေတာတဘာနဲ့ဆိုရင်မကြောက်ဘူးလားလို့မေးတဲ့အခါကျတော့ရှင်မင်းတော်ဘုရားကဘာပြန်အမေးကြည့်လဲဒီလိုတော့ကြောက်လို့တောထဲမှာတဘာနဲ့နေတာပဲသူတော်ကောင်းကပြောလိုက်တဲ့စကားပဲနော်အဲ့ဒီစကားလေးရတာနဲ့ပဲဒီလောက်သူတော်ကောင်းဆိုတာကဒီလောက်ဆုံးမရင်နားလည်ပါတယ်အဲ့ဒီစကားလေးနားလည်တာနဲ့တောင်းပြီးတော့ပြရားလဲပြန်တဲ့အချိန်မှာအင်းဝမဝင်ဘဲနဲ့စကိုင်းမှာတို့ထွက်လိုက်နော်ဒါတော့အဲ့ဒီပုံစံမျိုးကိုပြောတာပစ္စည်းကသူအဲ့အဆက်ဆက်ရရှိတယ်ပစ္စည်းကတောင်းပြီးလာကြတော့ပြရားကဒါပြင်းနဲ့မင်းညာဝင်ချင်းဆိုတဲ့လုပ်ငန်းလေးတစ်ခုကိစ္စရက်နဲ့ပတ်သက်ပြီးရှင်ဝင်တော့ပြရားကမနှိမ့်ခိုက်တာပဲအဲ့တော့ပုံကိုယ်ကိုဇက်စုပ်တဲ့အနေနဲ့လူဘဝဝိထုတွေကအဲ့တော့လဲအဲ့ဒီလူဘဝဝိထုကိုအလူမခံရဘူးနော်နောက်တစ်ခုကပုဂ္ဂလောလင်းစီပိဏ္ဍဘတ်တော်အတ္တမိယောပိဏ္ဍဘတ်တော်ဒီကုံသောဏခေတ္တဘောပုဂ္ဂလောပုဂ္ဂောတိခာလင်းစီလင်းစီသူတော်ကောင်းဒီပိဏ္ဍဘတ်တော်သွန်ဒီကအတ္တမိယောတရားတော်နိလဖြင့်ရှားခွေရရှိအပ်တဲ့ဓမ္မယလတ္တသွန်မဟုတ်ပေပုဂ္ဂိုလ်ကြည့်လိုက်တော့လင်းစီသူတော်ကောင်းဖြစ်နေတယ်ဒါပြင်းနဲ့သူရရှိလာတဲ့သွန်ကြည့်လိုက်တော့တရားတော်နိလဝိနိတော်နဲ့အညီရရှိတဲ့သွန်မျိုးမဟုတ်ဘူးနော်အဲ့ဒီလိုဖြစ်ခရင်မလုပ်မလဲပိဏ္ဍာဘတ်တော်စီကုသောနာကေတာဘောသွမ်းဟာမအပ်တဲ့အတွက်မအပ်တဲ့သွမ်းကိုယွန်ရှာဆက်ဆုပ်ပြီးတော့အလူမခံပါနဲ့အဲ့တော့ဘုဂလောလေးစီနောက်နံပါတ်လေးဘုဂလောလေးစီပိဏ္ဍာဘတ်တော်ဖြစ်ဓမ္မယောဝတ္တိပုဂ္ဂိုလ်ကလည်းလေးစီသရောကောင်းဖြစ်တယ်သူရလာပြီးလှူတဲ့သွမ်းကလည်းဓမ္မယလတ္တတရားတော်နိလဖြင့်ရှားဖွေရရှိတဲ့သွမ်းဖြစ်နေတယ်အဲ့ဒီလိုဆိုလို့ရှိရင်တော့နှစ်ခုလုံးဟာအပ်ပါတယ်ဒီစကားလေးနည်းနည်းလေးဘုန်းကြီးပြောခြင်းနဲ့ညီရဲ့ဥဒိစ္စပြောမယ်။ဒီမှာခုကြည့်သူကတူနဲ့တူလက်စီနဲ့အဲ့လိစီပေါင်းစပ်ဆက်ဆံမှုမပြုတ်ပါဘူးဆိုတာပစ္စည်းနဲ့ပတ်သက်ပြီးဒီနေရာမှာပြောနေတာ။တူနဲ့တူဝိုင်းခွဲပြီးစားတဲ့စနစ်ကိုပြောတာဟုတ်သလား။မဟုတ်ဘူးနော်။သူပစ္စည်းကိုလာလှူတယ်။ဒါပြင်းနဲ့ဒီလှူပဲဟုတ်သူပစ္စည်းစုနဲ့လာလှူတဲ့ပုဂ္ဂိုလ်ကိုဆန်းစစ်ကြည့်ရတယ်။လူတဲ့ပုဂ္ဂိုလ်ကအလိစီဖြစ်မယ်လူဘဝထုကလည်းတရားတော်နိလဖြင့်ရရှိတယ်ဘုရားရှင်နှိမ့်ဆိုင်တဲ့ပစ္စည်းမျိုးမဟုတ်ရင်အလိုမခံရဘူးလာလူတဲ့ပုဂ္ဂိုလ်ကအလိစီဖြစ်တယ်သွမ်းကလည်းတရားတော်နိလဖြင့်ရရှိတယ်သွမ်းဖြစ်ပေမဲ့လို့ပုဂ္ဂိုလ်ကရွှေရှားပြီးတော့ဒီသွမ်းကိုအလိုမခံရဘူးဒီလိုပြောတယ်တစ်ချက်နော်နောက်တစ်ခုပုဂ္ဂိုလ်ကတော့လိစီဖြစ်တယ်ဒါပေမဲ့သူလာလူတဲ့သွမ်းကဓမ္မယလတ္တတရားတော်နိလဖြင့်ရှားပေရရှိတယ်သွမ်းမဟုတ်ဘူးဒါလည်းအလိုမခံပါနဲ့နံပါတ်၃နံပါတ်၄ကြတော့မှာပုဂ္ဂိုလ်ကလည်းလက်စီဖြစ်တယ်သွမ်းကလည်းတရားတော်နိလဖြင့်ရရှိတဲ့သွမ်းဖြစ်ခဲ့ရင်အဲ့ဒီလိုသွမ်းမျိုးကိုတော့အလူခံပါတဲ့ပြောနော်ဟုတ်တယ်ပြီးတော့အဲ့ဒီနေရာမှာသူသွမ်းကိုအလူခံခြင်းသို့မဟုတ်ကိုသွမ်းကိုသူကအလူခံခြင်းဒါကိုသာပြောလို့ရင်ဖြစ်တယ်ခုခေတ်ကဒီဥစ္စာလေးတွေမှာတဝိုင်းနဲ့သွမ်းအတူတူမစားကောင်းဘူးဆိုပြီးဒီလိုဥစ္စာလေးတွေကွဲပြီးဝိုင်းခွဲစားတဲ့စနစ်ကိုလေ့ကျင့်ကြတယ်အဲ့ဒီအကြောင်းကိုနောက်ထပ်ပြီးပြောပါဦးမယ်။ကဲနောက်တစ်ခုပက္ခဟနဲ့ပရိဘောဂနောက်တစ်မျိုးဖွင့်ပြန်တယ်။ပက္ခဟ2မျိုးပရိဘောဂ2မျိုး။နံပါတ်1လိစီပက္ခဟောလိစီပက္ခဟအလိစီပက္ခဟနံပါတ်1လိစီပက္ခနံပါတ်2အလိစီပက္ခဟ
နံပါတ်3ဓမ္မပရိဘောဂနံပါတ်4အမိတပရိဘောဂဆိုပြီးတော့၄မျိုးထပ်ဖွင့်ပြန်တယ်။အဲဒီတော့တထအာလိစီနာလိစီလိစိန်ပကေတုံဝတ္တိနသောအပတ္တိယကာရိတကောအာလိစီပုဂ္ဂိုလ်ကလိစီသူတော်ကောင်းကိုချီးမြှောက်မယ်ဆိုရင်ချီးမြှောက်ကောင်းတယ်။အဲ့ဒီလိုချီးမြှောက်လို့အကမသိဘူး။ချီးမြှောက်တယ်ဆိုတာကဘာလဲအရှင်ဖျားတရားဟောပြီးတော့မူပါတရားဓမ္မသုဆုံးမှပြီးတော့မူပါဒီလိုရဲ့တရားတော်မှာဒီကိုဟောကြားပြတာသုဆုံးမှပြီးတော့မူပါစသည်ဖြင့်ဒီလိုချီးမြှောက်မှုနောက်မိမိရဲ့အဆက်နေတဲ့မိဘဆွေမျိုးအဆက်ရှိတဲ့တရားတော်မှာဒီကိုလေဒီတော်ကောင်းကိုပစ္စည်းလေးပါထူရန်ပေးပါစသည်ဖြင့်ချီးမြှောက်ပေးဖို့ပဲအဲဒီလိုချီးမြှောက်မှုကိုအလိစီကနေလိစီကိုချီးမြှောက်တယ်ခေါ်တယ်အဲဒီလိုချီးမြှောက်တာဟာအလိစီပုဂ္ဂိုလ်ကလိစီတော်ကောင်းကိုချီးမြှောက်ခဲ့မယ်ဆိုလို့ရှိရင်ချီးမြှောက်ကောင်းတယ်အဲဒီလိုချီးမြှောက်တဲ့အတွက်ကြောင့်ဒီအလိစီပုဂ္ဂိုလ်ဟာအဘမသိဘူးနောက်တစ်ခုနံပါတ်2သသေပါဏလိစီအလိစင်ပကေပကေဟေတုံအလိစီပကေဟေတုံကနာပကနာတိအနုမောဒနာယဣဇေတတိဓမ္မကထာယဣဇေတတိကုလေသူဥပသမတိအလိစီလိစီသူတော်ကောင်းကနေအလိစီကိုတော့ပြီးတော့ချိမြောက်မယ်ဆိုရင်ဒါကတော့မချိမြောက်ထိုက်ဘူးဘယ်လိုလဲအနုမောဒနာယဣဇေတတိအနုမောဒနာတရားတရားတစ်ခုလောက်ဟောပြပါလို့တောက်ပြီးတော့တောင်းမတောင်းမှကောင်းဘူးပုဂ္ဂိုလ်တယောက်ကအဲ့ဒီစီဖြစ်နေတယ်သူကငွေတွေရွှေတွေလက်ပြီးအလှူခံနေတယ်ဓမ္မဂရိကတူပဲဆိုကြပါစို့နော်အရှင်ဘုရားဒီကြောင့်မှတရားဟောပြတော်မူပါအဲ့ဒီလိုငွေရွှေတွေအလှူခံပြီးတော့နေတဲ့ဓမ္မဂရိကမျိုးကိုတရားဟောပြပါလို့တောက်ပြီးတော့ဈာရက်ကဝင်ပြီးမတောင်းမှပြီးကောင်းဘူးနော်အနုမောဒနာယဣဇိတိအနုမောဒနာတရားတပုတ်ဟောပုံရန်တိုက်တွန်းတော့မလုပ်ကောင်းဘူးဓမ္မကထာယဣဇိတတိအနုမောဒနာဆိုတာကတော့ခုနကသွန်းအနုမောဒနာတို့တင်္ဂအနုမောဒနာတို့အလုဒါနဲ့နဲ့ပတ်သက်ပြီးဝမ်းမြောက်ဖွယ်စကားဟောကြားပေးတာပဲနော်သူကဓမ္မကထာယဣဇိတတိဓမ္မကထာဆိုတာကတော့သီလနဲ့စတဲ့တရားစကားသမာဓိကျင့်စဉ်နဲ့စတဲ့တရားစကားပညာကျင့်စဉ်နဲ့စတဲ့တရားစကားအဲ့ဒီလိုတရားစကားတွေဟောကြားကြတာဆုဆုံးမှပြေဖို့ရလဲမတောင်းမှန်ကောင်းဘူးနည်းနည်းဒီတဲ့ထက်ရှင်းရှင်းပြောရင်တော့တပည့်တော်ကကမ္မထံတရားဟောကြားကြတာပြီးတော့မူပါတပည့်တော်ကမ္မထံတရားအထုတ်ခြင်းနဲ့ဆိုပြီးသူကြည့်မှတော့ကမ္မထံမယူကောင်းဘူးအာလိစီပုဂ္ဂိုလ်ထံမှာလိစီပုဂ္ဂိုလ်ကဒီလိုကမ္မထံယူပြီးတော့တရားအမထုတ်ကောင်းဘူးလို့ဒီလိုပြောတာနောက်တစ်ခုကုလေသူဥပသမတိဒကာဒကမတွေကိုလည်းထောက်ပံ့ခိုင်းတာမလုပ်ကောင်းဘူးဣတိရောမိအမကအာသရိယဣတိသောဇာဣတိသောဇာတိတတပရိသတိဝဏပါတတိတပိတော်တို့ရဲ့ဆရာသမားဟာဒီလိုပုဂ္ဂိုလ်မျိုးဖြစ်ပါတယ်တပိတော်တို့ရဲ့ဆရာသမားဟာဒီလိုပုဂ္ဂိုလ်မျိုးဖြစ်ပါတယ်သတိဖြင့်မိမိရဲ့ဆရာသမားရဲ့ဂုဏ်တွေကိုပရိသတ်ထဲမှာတွားပြီးတော့မချီးမွမ်းရဘူးဒါဟာချီးမွမ်းတာပဲနော်အဲဒီလိုချီးမွမ်းခင်ဘာဖြစ်တယ်လဲအယံသန္ဒနာဩတကပိတိအန္တရတပိတိတိဝိရိတကောအယံဤကဲ့သို့သောလိစီတော်ကောင်းကအာလိစီပုဂ္ဂိုလ်ကိုချီးမြှောက်ခြင်းသည်သာသနာသာသနာတော်ကိုအတ္တကပိတိဆွေယုတ်စေ၏အန္တရာဒပိတိကွယ်ပျောက်စေ၏ဤသည်ဤသောဝိတိတဘောတိအပေ၏ဒီလိုလိစီတော်ကောင်းတို့ကလည်းအာလိစီပုဂ္ဂိုလ်ကိုဒီကူပြောသလိုပေါ့အနုမောဒနာတရားဟောပြတော်မူပါဖြစ်သီလသမာဓိပညာတိခါသုံးရအကျင့်မြတ်နဲ့စတဲ့တရားစကားဒီကိုဟောကြားပြတာဆုဆုံးမှပြတော်မူပါဖြစ်ဒကာတော်မတွေကိုထောက်ပံ့ချီးမြှောက်ပြတော်မူပါဖြစ်တပည့်တော်တို့ရဲ့ဆရာသမားဟာဒီလိုရှိတယ်။တပည့်တော်တို့ရဲ့ဆရာသမားကဒီလိုရှိတယ်ဆက်နေတဲ့သူအလိစီပုဂ္ဂိုလ်ရဲ့မဟုတ်မမှန်နေတဲ့ဂုဏ်တွေကိုပရိသတ်အလဲမှချီးမွမ်းပေး။အဲဒီလိုချီးမွမ်းပေးခြင်းဆိုတာကအလိစီပုဂ္ဂိုလ်ကိုချီးမြှောက်တာပဲ။အဲဒီလိုချီးမြှောက်ခရင်မဖြစ်မနဲ့။သာသနာဩတကဗေဒီသာသနာသာသနာတော်မြတ်ကြီးကိုဩတကဗေဒီဆွေယုံစေ၏။အန္တရာဒဗေဒီကွယ်ပစေ၏။သာသနာတော်ကိုဆွေယုံစေတဲ့လုပ်ငန်းဖြစ်တဲ့သာသနာတော်ကြီးကိုကွယ်ပစေတယ်။ဒါဖြစ်လို့သာသနာ့ဆရာကဘုရားရှင်အဆုံးမှာပြောတာ။ဒါတော့ဘုရားရှင်ကလိစီပုဂ္ဂိုလ်ဒီအလိစီပုဂ္ဂိုလ်နဲ့မပေါင်းသင့်ရဘူးလို့ဆုံးမထားတယ်။ဆုံးမထားပါလိမ့်နဲ့သူကသွားပြီးတော့ပေါင်းသင့်တယ်။ဘုရားရှင်ကလိစီပုဂ္ဂိုလ်ဒီအလိစီပုဂ္ဂိုလ်ကိုမချိမြောက်နဲ့လို့ဒီလိုဆုံးမထားတယ်။အဲဒီလိုဆုံးမထားပါလိမ့်နဲ့သူကသွားပြီးတော့ချိမြောက်နေတယ်။ဒီလိုဆိုလို့ရှိရင်မပေါင်းသင့်ပါနဲ့လို့ဆုံးဆုံးမနေတဲ့ဘုရားအဆုံးမှာမချင်းမြောက်ပါနဲ့လို့သုံးဆုံးမှထားတယ်ဘုရားအဆုံးမှသာသနာတွေကိုသူကဆုံးယုတ်စေတဲ့သဘောမဖြစ်ဘူးလားဖြစ်တယ်။ကွယ်ပြောက်စေတဲ့သဘောလည်းမဖြစ်ဘူးလားဖြစ်နေတယ်။ဒါကနမုန်းနာပြောတာပါနော်။ဒီတော့
လေးစီတော်ကောင်းဒီအဲ့လေးစီပုဂ္ဂိုလ်ကိုဘယ်တော့မှမချိနှောက်ရဘူးချိနှောက်ချင်းဒီသာသနာဆက်ရုံချင်းအကြောင်းဖြစ်တယ်ဘယ်လိုဖြစ်တယ်လဲပုဂ္ဂိုလ်တူဥပ္ပဘဝိုင်းပြီးတော့ဒီလိုစတော်ကြီးတွေကမြောက်လိုက်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ကပြန်မကြတော့ပြန်မကြတဲ့အခါပရိသတ်တွေမှသိချင်းရှားတယ်ပရိသတ်တွေထင်ရှားရုံနဲ့မကဘူးတိုင်းလုံးဒီလုံးထင်ရှားလာတယ်တိုင်းလုံးဒီလုံးထင်
ြင်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘုရားရှင်အဆုံးအမနဲ့တို့လည်းတချောကြီးပဲဖြစ်နေတယ်လည်းတချောကြီးဖြစ်နေတော့သူ့ရဲ့လုံကြီးလုံဟန်လုံထုံးနေကိုပဲဘုရားတရားတော်မတွေကအချင်းကြီးတယ်ကြီးညိုကြတယ်လင်းစားကြတယ်မြန်လို့ကြတယ်သူကြတယ်တန်းကြတယ်ဒီလိုဆိုတော့ဘုရားဆုံးမထားတဲ့အဆုံးအမတွေကနောက်ဖက်နောက်ွယ်ကိုရောက်မသွားဘူးလားနောက်သွားပြီသူ့ရဲ့လုံငန်းခွင်းတွေကခြေတန်းကိုတက်လာပြီဘုရားသာသနာဆွေဖို့အကြောင်းနေတယ်နော်ကဲနောက်တစ်ခုဓမ္မပရိဘောဂအဓမ္မပရိအာမိတပရိဘောဂဆိုပြီးပရိဘောဂ2မျိုးရှိတယ်3ဆောင်ပုံမယ်ဓမ္မပရိဘောဂအာမိတပရိဘောဂေသူပဏ္ဏယတအာမိတပရိဘောဂဟုတ်တည်းတထဓမ္မပရိဘောဂောပြီဟုတ်တည်းဓမ္မပရိဘောဂအာမိတပရိဘောဂဓမ္မပရိဘောဂဆိုတာကတရားအဖြစ်တရားနဲ့3ဆောင်ချင်းအာမိတပရိဘောဂဆိုတာကပစ္စည်းအချင်းချင်း3ဆောင်ချင်းအဲ့ဒီ3ဆောင်ချင်းမှာယထအာမိတပရိဘောဂဟုတ်တည်းတထဓမ္မပရိဘောဂောပြီဟုတ်တည်းအာမိတပရိဘောဂပစ္စည်းချင်းဆက်ဆံသုံးဆောင်မှုအပ်ခဲ့ရင်ဓမ္မပရိဘောဂလည်းအပ်ပါရဲ့ပြီးတော့ဒီနေရာမှာဓမ္မပရိဘောဂဆိုတာကဘာလဲလို့မြင်တော့ဓမ္မပရိဘောဂောတိဧကကမ္မဧကောတိသောတိအာတိနာဟုတ်တသံဝါသောစေဝနိတယဂဟဏာတိဂဟဏဒါနာတိကောတဘောနိရာမိတပရိဘောဂောသဝိရိတဘောဒီလိုဖွင့်ထားတယ်ကဏ္ဍိကံရဲ့အတူတူဆောင်းတာကိုလည်းဓမ္မပရိဘောဂလို့ခေါ်တယ်ဧကောတိသပါတိမောက်ပြတဲ့အမှုသိနေမှာဥပုပ်ပြတာကိုလည်းဓမ္မပရိဘောဂလို့ခေါ်တယ်။နောက်တစ်ခုကတဥ္ဓမ္မတဥ္ဇာပိကျမ်းဂံများသင်ယူတာကိုလည်းဓမ္မပရိဘောဂလို့ခေါ်တယ်။ကမ္မထံတရားတွေသင်ယူတာကိုလည်းဓမ္မပရိဘောဂလို့ခေါ်တယ်။ငါးဝါမပြည့်သေးရင်ငါးဝါမပြည့်တဲ့ပုဂ္ဂိုလ်ဒီပရိကသုံးဖို့နှုတ်ကိုဆောင်းနိုင်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါသေး yahana ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါစေ။ငါးဝါမပြည့်သေးသည်မြတ်ကလပတ်လုံးယာတမဓမ္မဥပိ္ပဇေနဲ့ဒုရုဏိယမဲမနေနှင်းခဲ့လို့တခြားတွန်းနေခဲ့ရင်ဇေဝပြည့်နေတဲ့နေတိပေးနိုင်တဲ့အင်္ဂယတ္တိနဲ့ပြည့်စုံနေတဲ့ယာတမဓမ္မနေတိယူပြီးနေရမယ်စသဖြင့်လည်းဆိုပြပညာထားတယ်။ပြီးတော့ငါးဝါမပြည့်မချင်းကတော့နေတိဆင်းနဲ့ကျင်းပြီးနေလို့မရဘူးဥပိ္ပဇေဆင်းနဲ့ကျင်းပြီးနေလို့မရဘူး။အဲ့ဒီလိုကျင်းပြီးနေလို့မရတဲ့အချိန်ကမှနေပြီးပေးတယ်။အဲ့ဒီနေပြီးပေးခြင်းတည်းတူနဲ့တူတာဓမ္မအဖြစ်ဓမ္မသဘောတရားအဖြစ်သုံးဆောင်ခြင်းဖြစ်ပါတယ်။အဲ့ဒီဥစ္စာကိုဓမ္မပရိဘောဂခေါ်တယ်။အဲ့ဒီဓမ္မပရိဘောဂဟာလက်စီသူတော်ကောင်းအချင်းချင်းပြီးကောင်းတယ်။လက်စီသူတော်ကောင်းကအဲ့ဒီစီကိုမပေးကောင်းဘူးနေပြီးမပေးကောင်းဘူးတရားဟောမပေးကောင်းဘူးတရားပြမပေးကောင်းဘူး။ကံကြီးကံငယ်ထောင်တာကတော့ဒီနေရာမှာမဆိုင်ပါဘူးနော်။ဒီတော့ဒီလေးစီသူတော်ကောင်းကအဲ့လေးစီသူတော်အဲ့လေးစီပုဂ္ဂိုလ်ကိုတရားဟောပေးတာတရားပြပေးတာမပြုလို့ကောင်းမှုနေသည်မပေးကောင်းမှုပေးခရင်ဘာဖြစ်လဲအဲ့လေးစီပုဂ္ဂိုလ်ကိုလေးစီသူတော်ကောင်းကနေသည်ပေးခရင်အဘသင့်စေဆိုပြီးတိသမြတ်စွာဘုရားကသိခါကိုပညာထားဘာကြောင့်ပညာထားရလဲဒီပုဂ္ဂိုလ်သူကအဲ့လေးစီဖြစ်နေတယ်တိလျက်နဲ့အဘတွေကိုလွန်ကျူးနေတယ်ဥမ္မဂရိဘတေဇောဖဏတိမစည်းပါနဲ့ဒီမှာပြောထားတယ်ရှိတာပဲယုံဝင်အလူမခံပါနဲ့စွန့်မှာရှိမှာတော့စွန့်တယ်လို့ပြောတယ်ကိုရကြတော့ဖွက်ထားအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုနေပြီးမပေးရဘူးတရားပြမပေးရဘူးသတိတမျက်စောပြသိက္ခာပုပညာထားအဲ့ဒီတော့အဲ့ဒီလိုပညာထားပါလေပညာထားတဲ့သိက္ခာပုတွေကထင်ရှားရှိနေတဲ့အခါမှာဒီအဲ့ဒီပုဂ္ဂိုလ်တယောက်ကိုလိစီသူတော်ကောင်းကသွားပြီးတော့နေဒီပေးခဲ့မယ်ကမ္မထံတရားတွေသင်ပြပေးမယ်ပစ္စည်းတွေသွားပြီးလှူခဲ့မယ်ဆိုရင်တရားဟောပေးခြင်းတရားပြပေးခြင်းကဓမ္မပရိဘောဂပစ္စည်းသွားလှူဒန်းခြင်းကအာမိသပရိဘောဂအဲဒီတော့ပရိဘောဂဘယ်နှမျိုးဖြစ်သွားလဲနှမျိုးအဲ့ဒီနှမျိုးလုံးမှာအာမိသပရိဘောဂအဲ့ရင်ဓမ္မပရိဘောဂလည်းအပ်တယ်ဓမ္မပရိဘောဂအပ်ခဲ့ရင်အာမိသပရိဘောဂလည်းအပ်တယ်ဒီတော့ဘယ်လိုပုံပုံမျိုးအပ်တယ်လို့မေးတော့ခုနကလိစီသူတော်ကောင်းအချင်းချင်းအပ်တယ်
အလိစီအလိစီအချင်းချင်းလဲအတ်တယ်အနုအနုချင်းကတော့ထက်နုနေစရာအကြောင်းမရှိတော့လိစီလိစီအချင်းချင်းလဲခုနကသာပြင်းချင်းငန်းချင်းချပေးချင်းတရားပြပေးချင်းစသည်ဖြင့်ပြုမယ်ဆိုပြုကောင်းတယ်ဒုနဲ့ဒုဆွန်းနေလှူမယ်သူဆွန်းကိုအလူခံမယ်ကိုဆွန်းသူအလူခံမယ်ကအတ်တယ်ဘာမှပြောစရာမလိုဘူးဒါပေမဲ့လို့ဒီနေရာမှာချွင်းချက်ကလေးထားထားတယ်ယောပနာကောတိယံထိတော်ကံတောတ္တပုဂ္ဂလသအိစီနာနတ္တိတတိတံဓမ္မလောကေယနာဩဂဏိတောဝတ္တိတိဟုတံသဗ္ဗေကျံကရှိခေဖြစ်ကတော့ရှိယခင်ခေကတော့ကုလဇာဟုတိမထွန်းကားတဲ့အဖြစ်ဖြစ်တော့နှုတ်ကိုဆောင်ကြရတယ်နှုတ်ကိုဆောင်ကြရတဲ့အချိန်ခါမှာမိတ္တကောပရိသပါဠိတော်တစ်ခုဆွေးကြပါစို့နော်နှုတ်ကိုရနေတဲ့ပုဂ္ဂိုလ်လိုက်ပြီးကြားလိုက်တော့တပါးပဲရှိအဲ့ဒီတပတ်ကလည်းလိစီတော်ကောင်းမဟုတ်အလိစီပုဂ္ဂိုလ်ဖြစ်နေပြန်တယ်။ဒါတော့အဲ့ဒီလိုပုဂ္ဂိုလ်ထံမှာဒီတရားစာကိုသွားပြီးမသိယူလိုက်ရင်ဒီတရားပြောက်ပြတ်တော့မယ်။နောက်ထပ်နှုတ်ကိုဆောင်နိုင်တဲ့ပုဂ္ဂိုလ်မရှိတော့ဘူး။အဲ့ဒီအခါမှာဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ကမကြည့်ပဲတရားကိုထိမ့်သိမ့်စောင့်ရှောက်တဲ့အနေအချင်းဒီပုဂ္ဂိုလ်ထံမှာသွားပြီးစာသင်သင်ကောင်းပါလေ။ဒါလေးပြောထားနော်။ဒါပေမဲ့ကေဝလံပက္ခဏိတုကာမတာယဧဝံကတောနဝတ္တတိအဲ့ဒီအလိသီပုဂ္ဂိုလ်ကိုကြီးမြောက်ခြင်းနဲ့အနည်းနဲ့သူ့ထံမှာသွားပြီးတော့ပညာသင်ကြားတဲ့အလုပ်ကိုတော့မလုပ်ကောင်းဘူးနော်မန္တပါဏသာသနာတာသောတုနိသအနုဂတယဝတ္တိတိဝိရိဒဗံတရားတော်ကိုတော့၎င်းသာသနာတော်ကို၎င်းသံသင်နေတဲ့သူတော်ကောင်းတို့ကို၎င်းကြီးမြောက်ခြင်းကအဲ့အတွက်သွားပြီးသင်ယူမယ်ဆိုလို့ရှိရင်တော့သင်ယူကောင်းပါတယ်ဆိုပြီးကြီးလို့ဆုံးဖြတ်ထားတယ်အဲ့တော့ဒီနေရာမှာပရိဘောဂဆိုတာနဲ့သံဘောဂဆိုတာနည်းနည်းလေးသဘောချင်းရှင်းနေပါတယ်နော်သဘောချင်းဆင်းနေတဲ့အတွက်အဲ့ဒီတံဘောကတံဝတအကြောင်းလေးနဲ့နည်းနည်းဆက်ပြီးတော့ခွင့်ပြောမယ်။တံဝတိယဝါတိဥက္ခိတကိဏတတ္တိဥပောတံဝပါဝရဏဝသံဃကမ္မဝကရောတိအပတိပါစိတ်တိယတာ။ဥက္ခိတကဆိုတာကအဘကိုမကုစားလို့အဘကိုမရှုလို့အဘကိုမစွန့်လို့အဲ့ဒီပုဂ္ဂိုလ်ကြီးအယူဝါဒတွေကိုမစွန့်တဲ့အတွက်ဒီပုဂ္ဂိုလ်တွေကိုသံဃာရောကသံဃဘောင်ကနေပြီးတော့နှိမ့်ထုတ်ခွင့်ရှိတယ်။သံဃာဘုံကနှိမ့်ထုတ်တယ်ဆိုတာကတော့ကံကြီးကံငယ်အတူတူမဆောင်ရဘူးအဲ့ဒီပုဂ္ဂိုလ်နဲ့အမိတ္တတံဘောကဓမ္မတံဘောကမပြုရဘူးအဲ့ဒီတော့အဲ့ဒီလိုဥက္ခိတကပုဂ္ဂိုလ်၃မျိုးရှိတယ်အဲ့ဒီပုဂ္ဂိုလ်တွေနဲ့ဥပောတထံဝါဘောရဏဝါသံဃကမ္မဝါကရောတိအဘတ္တိပါစိတိယတာဥပ္ပအတူတူပြုခဲ့ရင်လည်းအဘတ္တိနဲ့ဘောရဏအတူတူပြုခဲ့ရင်လည်းအဘတ္တိနဲ့သံဃကံဆောင်ခဲ့ရင်လည်းအဘတ္တိနဲ့အဲ့ဒီထဲမှာဘယ်အတူတူရွတ်တာပါသလားမပါဘူးနော်ဒါတတိထက်ကြမန္တတခုအတွင်အတူတူဝင်တာကပါသလားမပါဘူးမန္တတခုအတွင်တချို့ကအတူမဝင်ကောင်းမှုစတဲ့ဒီလောက်ထိပြောကြတဲ့ခိုင်းတခုနဲ့ခိုင်းတခုပေါ့နော်အဲ့တော့ဘယ်အတူတူရွတ်တာလဲမရွတ်ကောင်းမှုစတဲ့ဒီလိုယူကြတယ်ဒီမှာဒီလိုမပြောလို့ပါဘူးဥပုပ်ကံပြောတယ်နော်တပတ်ထမတပတ်စတဲ့ညုံတာကကမတ်တဲ့အကြောင်းပြောပြီးပြီနော်ခုဒီနေရာမှာဥပ္ပုပြုတာဘောရဏပြုတာသံဃကံဒီအဲ့ဒီခါမှာအတူတူကံဆောင်တာတော့မဟုတ်ဘူးဒါဘယ်လိုပုဂ္ဂိုလ်နေလဲဥက္ခိတကသံဃကဥက္ခိတကပုဂ္ဂိုလ်ဆိုတာတာမမဟုတ်ပါဘူးဒီပုဂ္ဂိုလ်ကိုသုဆုံးမှလို့မရတဲ့အချိန်ခါမှာတင်းနဲ့ခေါ်ပြီးတော့သံဃကကမောနဲ့ဖတ်ပြီးတော့မှသူ့ကိုသံဃဘောင်ကနှင်းထုတ်ရတဲ့ပုဂ္ဂိုလ်ကမောအဖတ်ခံရတဲ့ပုဂ္ဂိုလ်ပါနော်ကဲနောက်တစ်ခုမြတ်စွာဘုရားကနဘိခဝေအလိသိနာနိတာယဝတ္တပံယောဝသိယအပတိဒုက္ခတတယဟန်တို့အလိစီပုဂ္ဂိုလ်ကိုမှီပြီးတော့နေပြီးယူပြီးတော့မနေရဘူးနေခဲ့လို့ရှိရင်နေတဲ့ပုဂ္ဂိုလ်အဘသင့်စေဒုက္ခအဘသင့်စေဒီလိုသိခါဖို့ပညာထား။နဘိခဝေအလိစီနာနိတယောတတဘောယောတရိယအဘတိဒုက္ခတတဘိခဝေစိတ္တယံတို့အလိစီနာအလိစီပုဂ္ဂိုလ်ကိုနိတယောနိတိကိုနတတဘောမပေအပေယောအကျင့်ပုဂ္ဂိုလ်သည်တရိယပညာအသောထနိတိပေတဲ့ပုဂ္ဂိုလ်သည်အဘတိဒုက္ခတတဒုက္ခအဘသင့်စေဒီတော့ယဟန်တဘကခုနကလိစီအလိစီရှိပြီဒီတော့ဆရာသမားဘက်ကအလိစီဖြစ်တယ်တဘက်ကလိစီဖြစ်နေတယ်အဲ့ဒီလိုဆိုလို့ရှိရင်လည်းအလိစီဖြစ်တဲ့ဆရာသမားထံမှလိစီဖြစ်တဲ့တဘက်ကသွားပြီးနေသည်ယူပြီးမနေရဘူးနေခဲ့ရင်အဘသင့်စီဒုက္ခအဘသင့်စီတော့ဆရာပညာထားတယ်နောက်တစ်ခုကဆရာသမားကလိစီတော်ကောင်းဖြစ်တယ်တဘက်ကအလိစီဖြစ်နေပြန်ပြီအဲ့ဒီလိုဆိုလို့ရှိရင်လည်းလိစီဖြစ်နေတဲ့တော်ကောင်းဆရာသမားကနေပြီးတော့အလိစီဖြစ်တဲ့တပည့်ကိုသွားပြီးနေပြီးမပေးရဘူးပေးခဲ့ရင်အဘတ်တင့်စေဒီလိုပြညာထားတယ်။အဲဒီလိုပြညာချက်တွေရှိပါလျက်နဲ့မိမိကနေပြီးပေးခဲ့မယ်ဆိုရင်ဘာဖြစ်တယ်လဲ။အဘတ်တင့်ပြီ။ဒါဆရာသမားကလိစီပဲထားပါတော့။ဒ
တပည့်ကအဲ့လိစီဖြစ်နေပြီအဲ့လိစီမှသိလျက်နဲ့တပည့်လုတဲ့ပုဂ္ဂိုလ်ကိုဆရာသမားကတွားပြီးနေပြီးပေးလိုက်ပြီးပေးလိုက်ရင်ဆရာသမားလည်းအဘတ်မသိဘူးလားသိသိလိုက်တဲ့အတွက်အဘတ်သင်္မှန်သိလျက်နဲ့သူကလုတဲ့အတွက်သူလည်းအဲ့လိစီဖြစ်မသွားဘူးလားဖြစ်ပြီအဲ့နောက်တစ်ခုအဲ့လိစီဖြစ်တဲ့ဆရာသမားကိုတွားပြီးတော့နေပြီးယူပြီးမနေရဆိုထပ်ပြီးမြတ်စွာဘုရားကသိခါကိုပြညာပြန်တယ်ဒီညပြန်တဲ့အခါကျတော့နောက်ထပ်တစ်ပါးကနေပြီးတော့လိစီတော်ကောင်းကနေပြီးတော့ဒီအလိစီဖြစ်နေတဲ့ခုနကတခြားပုဂ္ဂိုလ်ကိုနေပြီးပေးမိတဲ့အတွက်အလိစီကိုနေပြီးပေးမိတဲ့အတွက်အလိစီဖြစ်သွားပြီဆရာလေဆရာကအလိစီဖြစ်သွားရင်အလိစီဖြစ်တဲ့ဆရာသမားနောက်ထပ်လိစီတော်ကောင်းတို့ကလာပြီးနေပြီးယူပြန်ရင်လည်းအဲ့ဒီလိစီတော်ကောင်းတို့ကထပ်ပြီးတော့အဘမသိဘူးလားသိလားသူလည်းအလိစီဖြစ်သွားပြန်အဲ့ဒီနီးအောင်ဖြင့်ရင်တွက်ကြည့်မယ်ဆိုတော့ရှင်အလိစီတယောက်ကိုအမိပြုတ်ပြီးတော့လိစီတော်ကောင်းတရားလည်းမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်တထောင်လည်းမဖြစ်နိုင်ဘူးလားဖြစ်နိုင်ဖြစ်နိုင်ခဲ့မယ်ဆိုရင်အလိစီပုဂ္ဂိုလ်ကြီးများလာရင်ဒီသာသနာတော်ကြီးဆွေယုံမသွားဘူးလားဆွေယုံသွားပြီနောက်ဆုံး क्वे ရဲအစဉ်ကြီးမရောက်နိုင်ဘူးလားရောက်နိုင်ဒါကြောင့်မြတ်စွာဘုရားကလိစီပုဂ္ဂိုလ်မှန်ခဲ့ရင်အလိစီကိုနေသည်မပေးရတပည့်ကလိစီမှန်ခဲ့ရင်လည်းအလိစီဖြစ်တဲ့ဆရာသမားထံမှာသွားပြီးနေသည်ယူပြီးမနေရဆိုပြီးဒီလိုပြညာထား။နောက်တစ်ခုဒီမှာသံဘောကအကြောင်းသံဘောကနာမတွေ့သံဘောကအမိတသံဘောကဓမ္မသံဘောကစအမိတသံဘောကဓမ္မသံဘောကဆိုပြီးသံဘောကနှစ်မျိုးရှိတယ်။အတ္တထအမိတသံဘောကနာမအမိတံဒိဋ္ဌိဝါပရိက္ခဏာတိဝါအဘဒိဘာစေတိယတာအမိတသံဘောကဆိုတာကအမိတချင်းပစ္စည်းအမိတချင်းသုံးဆောင်တာအဲ့လိုသုံးဆောင်နိုင်လေမိတော့အာမိတံဒေတိဝပရိက္ခဏာတိဝမိမိရဲ့ပစ္စည်းကိုသွားပြီးတော့လှူတယ်သူ့ရဲ့ပစ္စည်းကိုမိမိကလှူခံတယ်အဲ့ဒီလိုအလိစီပုဂ္ဂိုလ်ကမဆရာသမားကလိစီဖြစ်တယ်လိစီပုဂ္ဂိုလ်ကနေသုံးဖို့ဆရာသမားမဟုတ်လည်းရပါတယ်နော်ဒီပုံကတော့ဒါဆိုလိစီပုဂ္ဂိုလ်ကအလိစီပုဂ္ဂိုလ်ရဲ့ပစ္စည်းကိုအလှူခံရင်လည်းအဘမသိဘူးလားသိတယ်လိစီပုဂ္ဂိုလ်ကအလိစီပုဂ္ဂိုလ်ကိုသွားပြီးလှူခဲ့ရင်လည်းအဘမသိဘူးလားသိတယ်ဒါဆိုနော်နောက်တစ်ခုအလိစီပုဂ္ဂိုလ်ကလိစီပုဂ္ဂိုလ်ကိုသွားပြီးလှူခဲ့ရင်လည်းအလှူခံတဲ့လိစီမှာအဘသိတယ်အလိစီပုဂ္ဂိုလ်ကနေပြီးတော့လိစီပုဂ္ဂိုလ်ထံမှအလှူခံခဲ့ရင်လည်းအဲဒီလှူတဲ့လိစီပုဂ္ဂိုလ်အဘသိတယ်နော်ဒါကြောင့်လိစီနဲ့အလိစီဟာတံပေါင်းသင်းဆက်ဆံမှုမပြုပါဘူးသောတာရှင်ရဲ့နံပါတ်နေလို့တနာတဲ့အတွက်ကြောင့်အလိစီပုဂ္ဂိုလ်ကိုလိစီတရောကောင်းကဘေးကမ်းရင်တော့တနာတဲ့စိတ်နဲ့ဘေးကမ်းရင်တော့ရတယ်ချီးမြှောက်တဲ့စိတ်နဲ့တော့ဘေးကမ်းလို့မရဘူးနောက်တစ်ခုဓမ္မသံဘောကနာမဥဒ္ဓိတိဝဥဒ္ဓိတာပိတိဝပတိနာဥဒ္ဓိတိဝဥဒ္ဓိတာပိတိဝပတိပတိအပ္ပတိပါစိတိယတအခရာယဥဒ္ဓိတိဝဥဒ္ဓိတာပိတိဝအခရခရာယအပ္ပတိပါစိတိယတဓမ္မသံဘောကဆိုတာကဘာလဲလို့မိတော့လိစီနဲ့အလိစီဓမ္မသံဘောကမပြုတ်ကောင်းဘူးဆိုတာကဘာလဲလို့မိတော့သူ့ဓမ္မကိုကစားသွားသင်ယူတယ်တရားသင်ယူတယ်ကိုယ့်ဓမ္မသူ့ကိုစားသင်ယူစေတယ်တရားသင်ယူစေတယ်ဒါကိုပြောတာအဲ့ဒီလိုသင်ယူလိုက်တဲ့အချိန်ကမှတပုတ်တပုတ်ချင်းချပြီးသင်ပြီးအပုတ်တိုင်းအပုတ်တိုင်းအဘတ်တဲ့အခရာတစ်လုံးစီတစ်လုံးစီချပြီးအခရာတိုင်းအခရာတိုင်းမှာပါစီအဘတ်သင်တယ်အဲ့ဒါကြောင့်လိစီနဲ့အလိစီဟာအမိတသံဘောကလည်းမပြူကောင်းဘူးဓမ္မသံဘောကလည်းမပြူကောင်းဘူးမပြူကောင်းဘူးဆိုတဲ့ဒီတကားလေးတွေကြည့်လိုက်လို့ရှိရင်ဘာပြောရလဲအမိတသံဘောကမပြူကောင်းဘူးဆိုတော့ကသူ့ပစ္စည်းလည်းကိုယ်အယူမခံရဘူးကိုယ့်ပစ္စည်းလည်းသူ့မလှူပါဘူးဒါပြောတာဆွမ်းတဝိုင်းနဲ့မဆက်ရဘူးလို့ပြောတာဟုတ်လားမဟုတ်ဘူးဓမ္မသံဘောကမပြူရဘူးဆိုတော့ကသူ့ထံမှာသွားပြီးကိုယ်ကစာမတက်နဲ့တရားမသိဘူးနဲ့ကိုယ့်ထံမှာလည်းသူကလာပြီးစာမတက်စေနဲ့တရားမသိဘူးစေနဲ့ဒါပြောတာဘယ်ရင်အတူတူမယုံကောင်းဘူးဒီလိုပြောတာမျိုးဟုတ်လားမဟုတ်ပါဘူးဒီနေ့ခေတ်ကနားလည်တာကတော့အများသောအားဖြင့်ဆွမ်းအတူတူတဝိုင်းနဲ့မစားကောင်းဘူးဆိုပြီးဒီလိုနားလည်ကြတယ်ဒီလိုဒီစကားလေးနဲ့ပတ်သက်ပြီးတော့ဝိသုဒ္ဓတော်ကတော့ဘုရားကြီးကတော့သူ့ရဲ့ဝိသုဒ္ဓတော်အဆုံးဖြတ်ထဲမှာဆုံးဖြတ်ထားပါတယ်နော်ဘုရားကြီးရဲ့ဆုံးဖြတ်ချက်အရပြောရရင်တော့ဦးဇင်းတို့ဘုရားရှင်လက်ထက်တော့အရှင်ခါတဲ့ကခုနကဒကာတို့ကဘုရားမွေးရှိတဲ့တန်ခါး900ကိုပြင့်ဖြစ်ပြီးဆိုကြပါစို့ပင်ပင်ပြီးတော့သွန်လှူဒန်းပြီဆိုလို့ရှိရင်ဘုရားရှင်ကအလေကောင်းကထိုင်ပြီးသတင်းသုံးတော်မူတယ်။လဝဲဘက်ကတချို့လက်ရဘက်ကတချို့ဘုရားရှင်ရဲ့ထံမှာထိုင်ပြီးသတင်းသုံးကြတယ်ယဟန်နေက။အဲဒီကမှာအလူရှင်ပုတ်တဲ့အလူရှင်ဖြစ်တဲ့ပုဂ္ဂိုလ်တွေကဘုရားရှင်အမှုရှိနေတဲ့တန်ဃာတော်ရဲ့တပည့်ထက်ကိုသွန်တို့ဖြစ်သွန်တို့သွန်ဟင်းတို့စသည်ဖြင့်လာပြီးလောင်းထက်ပြီးလှူဒန်းသွားကြတာပဲ။
ကိုယ်တော်ဘိနေကိုထိုင်ပြီးတော့ဖုံးပေးကြတာတဝိုင်းနဲ့စားတဲ့စနစ်မရှိဘူးအဲ့ဒီနေ့လားဆိုတော့မကတိကူနောက်ပိုင်းဒီဟုတ်ခေရောက်တဲ့အချိန်ခါမှလည်းဒီဟုတ်ခေမှလည်းတဝိုင်းနဲ့စားတဲ့စနစ်မရှိဘူးဒါကြောင့်တဝိုင်းနဲ့စားတာကိုအမိသာနံပေါက်ကလို့ပြောပါတယ်ဆိုတဲ့စကားဒီဘုရားပြည့်ညတ်တဲ့သိက္ခာပုဒ်နဲ့လွှဲချော်ပြီးမနေဘူးလားလွှဲချော်နေတယ်ဒါလေးပြောတာကတော့ဒီကမကြီးတွေမ
ကိုယ်ကပြီးတော့သက်သာပြောတတ်ကြလို့နော်ဆွမ်းအတူတူမစားတဲ့ဟာဘာမှဖျက်ရှင်ပြညတ်တဲ့သိက္ခာပုဒ်နဲ့မဆိုင်ဘူးသူပင်စီကိုအလှခံခြင်းကိုပင်စီအလှခံခြင်းတဲ့အဓိကပဲနော်ပြီးတော့မကြောင်းကြောင်းကိုခိုင်းခြင်းမတူတဲ့ပုဂ္ဂိုလ်တူကရောက်သွားပြီးဝိုင်းခွဲပြီးကျွေးလိုက်ကျွေးလိုက်တဲ့အစားအစာစားတယ်ဆိုလို့ရှိရင်အလှခံတဲ့အဓိကမဖြစ်ဘူးလားဖြစ်တယ်အဲ့ဒီလိုအလှမခံရဘူးလို့တ
ဖြစ်နေနော်ဒီနာတကုအာလိဇီနာတတိပရိဘောဂောနာမအာလိဇိတတန္တကံဂိတဝပရိဘောဂောအာလိဇီပရိဘောဂသရကဘာလဲလို့မေးတော့အာလိဇီဘုဂောယပစ္စည်းကိုမိမိကယူပြီးတော့သုံးဆွဲခြင်းဒါကအာလိဇီပရိဘောဂလို့ခေါ်ပါတယ်ဒါပိုင်းဒါပိနဲ့သဇိပါဏပရိပရောဘိနာဇီဝဟောတိအပရိဘောဂရဟပရိခါရော အတ္တနောတဏ္ဍကမေဝတ္တဗန္တံသေဝံကရောတောဧကန္တိနေဝတ္တမေပုဂ္ဂလေအာဂတောဥပတမတိဒါကမေတ္တာဘာဝနာပွားတဲ့အခန်းလေးမှာဝိသုဒိမေတ္တကရကဖွင့်ထားတယ်သူကဘာပြောတာလဲလို့မေးတော့မေတ္တာကပုဂ္ဂိုလ်တယောက်ကိုမိမိကပွားလိုက်တဲ့အခါမှာမေတ္တာပွားလို့မရဘူးမေတ္တာဇံကဝန်စားလို့မရဖြစ်နေတယ်ဘာဖြစ်လို့လဲဒီပုဂ္ဂိုလ်ကမိမိနဲ့အစဉ်မပြေဘူးဒီပုဂ္ဂိုလ်ရဲ့ကိုကျင်တရားတွေကြည့်ပြီး
ကိုအလှူခံလိုက်ပြီဆိုလို့ရှိရင်သူနဲ့ကိုယ်နဲ့ချစ်ခင်မေတ္တာကဝင်သွားတယ်ချစ်ခင်နဲ့မေတ္တာတက်ကလေးဝင်တဲ့အချိန်ကမှမေတ္တာဇံဆက်ပြီးတော့ပေါ်မြတ်အထုတ်လို့မေတ္တာဇံဝင်စားနိုင်တဲ့အခွင့်အလမ်းရခြင်းလေရနိုင်တယ်ဒါပေမဲ့လို့တစ်ဖက်ဘုက္ခုကအဲ့ဒီကြည့်ဖြစ်နေပြီသူပစ္စည်းကိုအလှူခံလို့ကမထိုက်တော့မထိုက်ရင်လည်းမိမိပစ္စည်းကိုသွားလှူပါလှူတာကတရားကိုကြီးမြတ်တဲ
တော့ဒီလိုတိလျက်နဲ့ခေါင်းကအဘတ်ကြီးလွန်ကျွနေတာဘာအပြစ်ရှိသလဲဒီလိုတော့မင်းစရာရှိတယ်နော်အဲ့ဒီအချင်းနဲ့ပတ်သက်ပြီးတော့ဦးဇင်းတို့အရိဋ္ဌသိက္ခာပုအထကရမှာဘယ်လိုဖွင့်ဆိုထားလဲသင်္စိစ္စအာပါဏအဘတ်တိယအာနာဝိတေကမန္တရာယိကနာမတိလျက်နဲ့လွန်ကျွနေတဲ့အဘတ်မှန်သမျှအလုံးအာနာဝိတေကမန္တရဖြစ်တယ်